Buye, sorry not seeing you today, no. Okay, along ready ဖြစ်ပြီလားပြုံးပြုံးလေးเนาะအားလုံးပြုံးပြုံးလေးเนาะโอเคเนาะပုံပုံကမပေါ်တော့ဘူးဟောခုနစီကန်းတခုပြောမလို့ဘူးရေဟိုဟာအယောက်အားလုံးเนาะကျွန်တော်တို့လွှင့်နေတဲ့အချိန်မှာဟိုတယောက်နဲ့တယောက်ကြီးတာမျိုးဖြစ်မယ်ပြီးတော့မဆိုင်မဲနဲ့တယောက်ထက်လက်ရည်နေတာမျိုးမလုပ်ရဘူးပြီးတော့အချိုးအချောင်းမရှိဘဲနဲ့ပဲเนาะကွက်နဲ့ကိုချက်တင်းလို့ပြီးတော့လာရည်နေတာမျိုးမလုပ်ရဘူးပြီးတော့ကျွန်တော်တို့တခြားနေရာကိုအာယုံဆိုင်နေတာမျိုးမလုပ်ရဘူးပြီးတော့ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်မလုပ်တင်ဘူးเนาะကျွန်တော်အဲ့ဒါလေးတတိထားစေချင်ဟုတ်ပြီကျွန်တော်စမယ်เนาะအချိန်ကစိတ်သွားပြီဖွင့်ဆုတောင်းပြီးတော့ဘုသူအပိတ်ဆုတောင်းပါလေရောအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်ကျေးဇူးတင်တဲ့ကျွန်တော်တို့ဒီကနေ့ဘုရားသခင်ရဲ့ပို့ဆောင်မှုကြောင့်နှစ်တစ်တခု2021ခါတာ2022ကိုကျွန်တော်တို့ရရှိတယ်2021တခုလုံးမှာဘုရားပို့ဆောင်တယ်ကျွန်တော်တို့ရဲ့အကြံစီတွေဘုရားသခင်ကသဘောတူတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကနေ့အတိတ်တဖန်ဘုရားသခင်ရဲ့တရားတော်ကိုဆွေးနွေးရတဲ့အခွင့်ရတယ်ကျွန်တော်တို့ panelist အားလုံးကိုကျေးဇူးတယ်အားလုံးမင်္ဂလာပါဗျာဟုတ်ကဲ့ကျွန်တော်ဦးစွာ panelist တွေနဲ့ကျွန်တော်မိတ်ဆက်ပေးမယ်ကျွန်တော်ဘေးနားမှာရှိတဲ့ဒါဆရာထန်းထန်းဖြစ်တဲ့ရန်ကုန်မှာရှိတဲ့ဆရာထန်းထန်းမင်္ဂလာပါဆရာထန်းထန်းပြီးတော့သမီး Tracy ဖြစ်တဲ့သူကတော့ထိုင်းနိုင်ငံမှာလောလောဆယ်ရှိတဲ့ဆရာမောင်ဆရာမင်္ဂလာပါဆရာမောင်ဆရာကတော့မြန်မာနိုင်ငံမှာပဲရှိပါတယ်နော်မူဂေးမင်္ဂလာပါဆရာမနော်မူဂေးရေသူကတော့ထိုင်းနိုင်ငံမှာရှိတဲ့ကျွန်တော်ရဲ့ချစ်ဇနီးဖြစ်ပါတယ်ပြီးတော့ဆရာနန်းဆန်းမြန်မာနိုင်ငံမှာရှိနေပါတယ်မင်္ဂလာပါဆရာဟုတ်ကဲ့ဆရာမပုံပုံမင်္ဂလာပါသူကတော့ထိုင်းနိုင်ငံမှာကျောင်းဆရာမလုပ်နေပါတယ်ဆရာမတီရီရေမင်္ဂလာပါသူလည်းထိုင်းနိုင်ငံမှာပါပဲနော်ဟုတ်ပြီဆရာမဘူးအမလေး sorry ဆရာမဘူးရေကျွန်တော် green screen ကနည်းနည်းပြဿနာတက်နေလို့ကျွန်တော်တို့ရုပ်ကိုတွေ့ချင်တယ်ဆရာမဘူးခဏခဏလေးဟိုဟာသူ့ရဲ့ background လေးတစ်ချက်ဖြုတ်ပေးလို့ရမလားရပါတယ်ကျွန်တော်တို့ရုပ်တွေ့ရတာပို့ပြီးကျေးဇူးတင်မယ်။နောက်ဆိုတော့ဆရာမရဲ့ညင်တာကျွန်တော်မတွေ့ရအောင်ဖြစ်နေလို့ဆရာမကျွန်တော်တို့ကိုအဖွင့်လက်စုတောင်းပေးပါလို့ကျွန်တော်ပြောချင်တယ်ဟုတ်ကဲ့။okay green screen ဖြုတ်ပြီးတော့ဟိုဟာ background လည်းဖြုတ်လိုက်ပါဆရာမကျွန်တော်ရပါတယ်။ဟိုဟာဆရာမညင်တာပို့ပြီးတွေ့ချင်တယ်။ဟုတ်ကဲ့ကျေးဇူးတယ်ဆရာမရေ။ဆိုတော့ကျွန်တော်ဒီကနေ့တင်ကြမဲ့တင်ခန်းဆာမတော်ခင်မှာဆရာမကျွန်တော်တို့နဲ့အတူတူကျွန်တော်တို့ကိုဒီအစီအစဉ်လေးကိုဆက်ကပ်စုတောင်းပေးပါပြီးတော့ကျွန်တော်ဒီအစီအစဉ်ထဲမှာတန်ရှင်းတော်ဝင်ကျွန်တော်တို့အားလုံးကိုပို့ဆောင်ပေးဖို့ပေါ့နော်ဆရာမကတော့အခုလောလောဆယ်ဘက်ကလော့မှာအကြောင်းဆရာမလုပ်နေတယ်ဆရာမပဲဖြစ်ပါတယ်ဆရာမဘူးဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီကနေ့အထူးဧည့်သည်တော်ဖြစ်ပါတယ်နောက်ဆိုရင်လည်းကျွန်တော်ထပ်ပို့ပြီးအိမ်ရှင်ကြမဲ့လူလည်းဖြစ်ပါတယ်လို့နောက်ကျိုးဆိုပါတယ်ဆရာမဘူးရေမင်္ဂလာပါကျွန်တော်တို့နဲ့လာပြီးတော့အတူတူထိုင်ပေးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ဆရာမဘူးကို every time welcome ပေါ့နော် ever welcome ပေါ့ကျွန်တော်ကြိုဆိုရဲโอเคဒါဆိုကျွန်တော်တို့ဆမ်မဘူးနဲ့ခဏလေးအတူတူဆူတောင်းကြပါဆိုเนาะဆူတောင်းမနော်ကောင်းကင်ဘုံနိုင်ရှိတော်မူသောကျွန်တော်တို့ဖာကိုရောယေရှုရကြကိုရောပြင်ဆင်ထားတဲ့အချိန်အတွက်ယေရှုတင်ပါတယ်ယခုကိုရောကိုချစ်တော်ချစ်တဲ့အသာသမီးတစုဇိုမတ်စ်ဖျားသခင်ရဲ့အကြောင်းပြောခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။အခုတမန်တော်ဝုထုအခန်းကြီးနေ့ကိုလေ့လာပါတဲ့အခါတန်ရှင်သောဝိညာဉ်တော်သွန်လောင်းချပေးတော်မူပါ။အခုဆွေးနွေးသွားတဲ့အရာအလုံးပေါ်ဖျားသခင်ဘာရှိတော်မူပါတန်ရှင်သောဝိညာဉ်တော်သွန်လောင်းချပေးသနာတော်မူပါ။ကိုယ်လိုလျောက်ပြောခြင်းမဟုတ်ပဲကိုရောကိုကိုရောဘုံတော်ထွန်းလင်းနိုင်ဖို့ရန်အတွက်ပြန်စင်ပြောမှာဆူတောင်းတော့ခံပြေဆုံးမှာတပါတီတော့ခရစ်တော်ဤနာမတော့ကိုအမည်ပြု၍လို့ဒီယိုဒီလင်းမြတ်စွာဘုရားဆူတောင်းတနာခံပါ၏ဖာအာမင်
Okay, Samabu Chizu Timbare, Chenaru Kunaga Su Town Light, the Lobe, Digini General Gouncing at the Promise Gift, Gadido Su Chizu or Sure, Chango General Lama Piper, Pasu Chizu or as a time Shindo winning or Su Chizu Pipare. So Digini General Chipu met Chang Yagaro, the Manu to Kanji Ne and a Tigani Tongset Kuma Duyare, General Commentary Go Pame, Damamuan, the Acts of Apostle Lo Corre. ဦးရတရဖူမှာဆူရတရဖူတို့အဲ့ဒီစာအုပ်ကိုဖတ်မယ်ဆိုရင်တင်ခန်းစာ၄နဲ့တင်ခန်းစာ၅ဖတ်မယ်ဆိုရင်ကျွန်တော်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာတွေကိုအဲ့မှာကာဗာထားပါတယ်ဒီကနေ့ရွေးချယ်ထားတဲ့အလို့ကြမ်းချက်ရဲ့နှစ်ကြမ်းချက်၄ရောတမန်တော်ဝိတုခိုင်နှစ်အငယ်နှစ်ကနေ၄မှာတွေ့ရပါတယ်အဲ့ဒါကိုတော့ကျွန်တော်ခဏနေဆက်ထန်ထန်ရှင်းပြပေးမှာဖြစ်လို့ကြောင့်ကျွန်တော်
ဒီကနေ့ကျွန်တော်ဘုရားသခင်ကိုတက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကိုပေးထားတာတွေ့ရတယ်။ဘာအတွက်ပေးပြီးတော့เนาะဘယ်အချိန်မှာပေးတယ်လဲဘယ်လိုနေ့ရက်တွေမှာပေးတယ်လဲဆိုတာကျွန်တော်ဒီကနေ့သင်ခန်းစာတွေမှာသင်ရမှာဖြစ်တယ်။ဒီသင်ခန်းစာဒီစုကျေစုရတဲ့အခါမှာဘာပြုတ်ပြောင်းလဲရေးတွေပါတယ်ကျွန်တော်တွေ့ရတယ်လဲဆိုတဲ့ဟာတွေနဲ့ကျွန်တော်တို့မြောက်များစွာသောနှုတ်ကပတ်တော်
င်းပြသွားမှာဖြစ်ပါတယ်ကျွန်တော်အားလုံးဝိုင်းဝန်းဆွေးနွေးလို့ရတယ် live ပေါ်ကနေကြီးရှုနေတဲ့လူတွေနဲ့လည်းမေခွန်းထုတ်လို့ရပါတယ်လို့မေခွန်းထုတ်ခြင်းနဲ့ဆိုရင်မေခွန်းထုတ်ပါကျွန်တော်တို့အနေနဲ့တတ်နိုင်တဲ့လောက်ကြိုးစားပြီးတော့ဖြေချပေးမှာဖြစ်ပါတယ်ဆရာထန်ထန်ရဲ့ကျေးဇူးပြုပြီးတော့စပေးပါဦးโอเคကျေးဇူးတင်တယ်ကျွန်တော်တမန်တော်ဝတ္ထုအခန်းကြီး1ငယ်တိကနေလေးကိုပြသွားမှာဖြစ်ပါတယ်ပင်နေကုတ်တွေဝင်းနေရောက်သောအခါထိုးသူအပေါင်းတို့သည်တညီတညွတ်တီစီစီဝေးပြေးနေကြ၏ထိုအခါလေပြင်းမှုန်တိုင်းကဲ့သို့သောအတန်ဒီတခါနာချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအင်းကိုပြည့်လေ၏ထိုခနာချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့ပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏ဒီနောက်ဘက်တော်ဖတ်တဲ့အခါမှာသခင်ယေရှုခရစ်တော်ကောင်းကင်နိုင်ငံတက်ကြွသွားပြီးနောက်ပိုင်းမှာဂျူးလူမျိုးတွေဟာတဲ့သူတို့အလွန်ရေးကြီးတဲ့ခုနကျွန်တော်နောက်ဘက်တော်စာဖတ်တဲ့အရာမှာတွေ့တဲ့အရာပင်တီကုတ်တီပွဲဆိုတာတွေ့ရတယ်သူတို့ပင်တီကုတ်တီပွဲကိုနေရရမှာဂျူးလူမျိုးတွေဟာပေါင်ကြတယ်ဖျားနောက်လိုက်ဒါဗိဒ်သမဂ္ဂပဲဂါလိလဲလူပေါင်း120လောက်ရှိတဲ့လူဦးရေကဆိုရင်ကခန်းထဲမှာစုဝေးပြီးတော့ဖျားစီမှာစုတောင်းကြတယ်။ဖျားဖို့ပြုနေကြတယ်ပေါ့နော်။ဖျားစီမှာစုတောင်းတဲ့ခါမှာဖျားရဲ့ကတိတော်ကိုစောင့်နေရင်းနဲ့ပဲဖျားရဲ့တန့်ရှင်သောဝိညာဉ်တော်ဆိုသူတို့ပုံမှာကြားရောက်ခဲ့တယ်။သူတို့အဲ့ချိန်မှာသူတို့တန့်ရှင်သောဝိညာဉ်တော်ကိုခံယူကြတယ်။ပြီးတော့တန့်ရှင်သောဝိညာဉ်တော်ခွင့်ပြုချက်အပြင်သူဟာသူတို့ဘာသာစကားပေါင်းစုံနဲ့ဖျားခင်ရဲ့အံ့ဩဖွယ်မှုကိုဟောပြောကြတယ်။ကျွန်တော်ဒီမှာပန်တေကုတ်တီအကြောင်းလေးနည်းနည်းပြန်ထပ်သွားချင်တာတော့ပန်တေကုတ်တီဆိုတာသူ့အတိတ်ဘယ်က50ခုပေါ့နော်50မြောက်နေ့ခုမြောက်နေ့လို့ခုမြောက်လို့အတိတ်ပဲရတယ်အဲ့ဒါကိုဘယ်အချိန်မှာလုပ်လဲဆိုတော့တစည်းမပါတဲ့မုတ်ပွဲတော်နဲ့တစ်တီဝလန်ဘူးဘူးဖြားဖြားစက်ကပ်ပူစော်တဲ့ပွဲတွေရဲ့ရှားမှာပြုလုပ်လို့ရှိတယ်ပေါ့နော်ဒီပန်တေကုတ်တီပွဲဆိုတာပါဒါရေးကောင်းဆောင်တွေကပါလက်စတိုင်းမှာရှိတဲ့ဂျူးလူမျိုးတွေကိုဒီပင်ဒီကုတ်တွေပွဲကိုတရက်ပဲလောက်ခွင့်ပေးတယ်။တခြားနေရာအနှံ့မှာရှိတဲ့ဂျူးလူမျိုးတွေကနေရက်လောက်တယ်။နေရက်လောက်လို့ရှိတယ်ပေါ့နေရက်လောက်ကြတယ်။ဒါကတော့ကျွန်တော်အရင်ဆုံးပင်ဒီကုတ်တွေရဲ့အကြောင်းလေးကိုနည်းနည်းရှင်းပြပေးတာဖြစ်တယ်။ဒီနောက်ပိုင်းမှာကျွန်တော်ခုနကနှုတ်ကပတ်တော်နည်းနည်းလေးရှင်းပြချင်တယ်။တန်ရှင်တော်ဝင်တော်ကြဆင်းတဲ့အခါမှာအခန်းလုံးပါဆိုရင်တိတ်ဆိတ်မနေဘူးပေါ့နော်တိတ်ဆိတ်နေဘူးအတန်တရမုံတိုင်းကဲ့သို့ပဲလေပြင်းမုံတိုင်းကဲ့သို့ပဲတဲ့နော်အတန်တရညီဟင်းနေတယ်အခန်းလုံးပြည့်နေအဲ့ဒါနဲ့ပုံစံတူတဲ့အရာတို့မှပြည့်နိုင်တယ်ဆိုတော့သခင်ယေရှုသူနှစ်ချင်းခံတဲ့အခါမှာကြီးကနေပြန်ထားမြောက်ထားလာတဲ့အချိန်မှာတန်ရှင်တော်ဝိညာဉ်တော်ဖြစ်တဲ့ဂျုံးရဲ့လေပုံဆောင်တဲ့အတိုင်းပဲနော်တန်ရှင်တော်ဝိညာဉ်တော်သူ့ပုံမှာကြောက်ရောက်တဲ့အတိုင်းပဲသူတို့လည်းအဲ့လိုခံရတယ်ဆိုပြီးတော့သူတို့ခံစားရတယ်အဲ့အတိုင်းပဲသ
တက်ရှင်တော်ဝိညာဉ်တော်လည်းကောင်းကင်ကိုဆင်းသက်လာခဲ့တာပေါ့နော်အဲ့ဒီနောက်ပြီးမှပဲတက်ရှင်တော်ဝိညာဉ်တော်မိရှာဆိုတဲ့ရာသူတို့ပုံတန်တန်နဲ့သူတို့ကောင်းပုံမှာဒီရှိကြရောက်နေတယ်သူတို့သူမြင်သူတို့မြင်ရတယ်ပြောဘယ်လိုပြောမလဲသူတို့ရဲ့ကောင်းနေစပင်းနေတကူလုံးတောင်ကျွမ်းချင်းမရှိမီးလောင်ဒီမှာမီးနဲ့အကဲ့သို့ဖြစ်ပေမဲ့တောင်ကျွမ်းချင်းမရှိအရန်တူးဆန်းနေပေါ့နော်ဒီမှာအလင်းရောင်ကိုသူတို့ကခံစားရဒီသူတို့ရဲ့ကောင်းနေမှာတကူလုံးမှာသူတို့ကခံစားနေရတယ်ဆိုတော့သူတို့တွေ့ရတယ်ပြောနေပြင်းတိုက်တန်တယ်ခုနကကျွန်တော်ပြောခဲ့တာသူတို့ကြားနာရတယ်ပြောချင်တာတော့ဒီတမန်တော်ခန်းကြီးနဲ့တခန်းလုံးပါဆိုတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ရည်ရွယ်ချက်ကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီရည်ရွယ်ချက်ကိုသခင်ယေရှုကလည်းเยรูซาเล็มမြို့မှာပဲအော် sorry เยรูซาเล็มမြို့မှာစုပြီးတော့ဘယ်မှမစွန့်ခွာပဲနေပေါ့เนาะအဲ့မြို့မှာပဲစုပြီးတော့အဲဂရိတော်ကိုစောင့်မျှော်ဖို့သူပြောခဲ့တာတွေ့ရတယ်အဲ့ဒီနောက်ပိုင်းမှာဘုရားသခင်ရဲ့ဝိညာဉ်တော်ကအာဝိညာဉ်တော်အနေနဲ့လာပြီးတော့လာတာကိုကျွန်တော်သိရတယ်အဲ့ဒါကိုတမန်တော်ခန်းကြီးတေးငယ်ရှစ်မှာကျွန်တော်တွေ့ရတယ်ဝိညာဉ်တော်ကိုရပြီးမှသူတို့ဘာဆက်လုပ်ရမလဲပေးဆက်သွားမယ်ဆိုတော့သူတို့သိကြတာဖြစ်တယ်เนาะပြီးတော့ပင်တိကုတ်တိကွဲလာတဲ့သူအပေါင်းအားဆိုရင်တန်ရှင်တော်ဝိညာဉ်တော်ကိုရရှိပြီးတော့သူတို့အဲ့တန်ရှင်တော်ဝိညာဉ်တော်ကသူတို့အလုတ်လုတ်ချင်းဟိုရရှိပြီးတော့တတ်သေးတယ်မြင်တယ်တွေ့မြင်တဲ့အခါမှာသူတို့ကြားပြောကြတယ်သူတို့ဘာသာစကားနဲ့သူတို့ပြောပြင်မယ်ရှားနာသူရောက်ရှိတိုင်းကနားလေကြတယ်ဆိုတော့သိရပါတယ်ဒါကတော့ကျွန်တော်ရဲ့အပိုင်းလေးဖြစ်တယ်ယေရှုတင်တယ်ဒီညမှာမိကုန်းလေးရှိရင်မိလို့ရပါအာဒီမှာတခုမေးချင်တာပေါ့နော်အခန်းငယ်လေးမှာဆိုရင်အမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြဤတဲ့ဆိုတော့အဲ့ဒါဘာကိုဆိုလို့ချင်တာလဲတမန်တော်တယောက်တည်းရပဲစကားဘာသာအမျိုးမျိုးပြောတာလားဘာကိုပြောချင်တာလဲပေါ့နည်းနည်းလေးအဲ့ဒါရဲ့အတိတ်ပဲကတော့အဲ့ခေတ်တုန်းကတော့တန်ရှင်တော်ဝိညာဉ်တော်လှုပ်လှုပ်နေပေါ့နော်တန်ရှင်တော်ဝိညာဉ်တော်လှုပ်လှုပ်တဲ့ခါမှာကျွန်တော်တို့ကျွန်တော်ကဥပမာကျွန်တော်အခုချင်းပေါ့နော်ကျွန်တော်ချင်းဆိုတော့ကျွန်တော်ချင်းလို့ကရင်တယောက်ကိုကျွန်တော်ပြောတဲ့အခါမှာကရင်တယောက်အဲ့ဟာနားလည်ချင်းပါတာနေနဲ့ပြောတာဒါကိုကရင်ကနားလည်ဥက္ကလောလောဆယ်တော့ဒီမှာတော့နားလည်ချင်းမနားလည်ဒါပေမဲ့ဒီနားမှာရှိတဲ့လူအလုံးကအနက်ခင်မောလောက်တော့နားလည်ကြမယ်ဆိုနေတော့အဲ့လောက်တော့နားလည်ပြောချင်တာတော့ဒါတက်ပူပြီးတော့ကျွန်တော်တို့ဒီနောက်ပိုင်းမှာဒီပြီးရင်လာမဲ့တင်ငန်းလာပါတော့နားမဲ့ verse တွေမှာလာမဲ့အပိုက်တွေမှာချင်းပြသွားလိမ့်မယ်နော်အဲ့ကျွန်တော်ဆက်ပြီးလေ့လာသွားကြအောင်ယေရှုတင်တယ်ကိုတန်တန်ပြောပြသွားပေးတာအရန်ကိုပြည့်စုံရပါတော့ဆိုပြီးတော့ကိုတန်တန်ဖတ်သွားတဲ့ဒီခန်းကြီးခန်းကြီး2အခန်းငယ်1ကနေ4မှာเนาะဆက်ပြီးဖတ်မယ်ဆိုလို့ရှိရင်အခန်းငယ်5ကိုစပြီးဖတ်လိုက်တာ ਨੇ ပေါ့เนาะ crazy အရန်ကိုသဘောကျတဲ့အရာလေးတစ်ခုဝင်ကားချင်တယ်ပေါ့เนาะအဲ့ဒီမှာဆိုလို့ရှိရင်ထိုကာလအခါကောင်းကင်အောက်တွင်ရှိလေသမျှတော့လူမျိုးထဲကဖျားကိုယိုသေးတော့ယူဒလူတို့သည်တဲ့အဲ့လိုမျိုးပြောတဲ့အခါမှာဆိုလို့ရှိရင် Trinity ဘာကိုသွားပြီးတော့တတိယမိလဲဆိုတော့ဓမ္မဟောင်းကျမ်းထဲမှာဆိုလို့ရှိရင်လည်းပေါ့နော်ဒီလောက်ကဘာမြေကြီးမှာရှိတဲ့လူတွေဟာဒူးစရိုက်နဲ့စိုးညစ်နေတဲ့အချိန်မှာဆိုလို့ရှိရင်တဲ့ဘုရားသခင်နဲ့သွားလာတဲ့သူဘုရားသခင်နဲ့စိတ်တော်နဲ့တွေ့တဲ့သူတယောက်ရှိရဲဆိုပြီးတော့ပေါ့နော်အဲ့လိုမျိုးမှတ်တမ်းတင်ထားတာရှိတယ်အဲ့ဒါက no a ဖြစ်တယ်ပေါ့နော်ဆိုတော့ဒီနောက်ထပ်ဓမ္မဟောင်းတဲမှာလည်းဒါဝိတ်ဟာဆိုလို့ရှင်ဖျားခင်ရဲ့စိတ်တော်နဲ့တွေ့ရသူဖြစ်တယ်ဆိုတာကိုလည်းမှတ်တမ်းတင်ထားတာတွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီ idea လေးရတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီကျမ်းချက်မှာပေါ့နော်ထိုကာလအခါကောင်းကင်အောက်တွင်ရှိလေသည်တော့လူမျိုးထဲကဖျားကိုယိုသေးသော crazy သည်စသည်ဖြင့်ပေါ့နော်အဲ့ညမှာကိုယ့်ရဲ့နာမည်လေးအစားတိုးထည့်လိုက်လို့ရှိရင်ပေါ့နော်အိုးဘလောက်တောင်မှဝမ်းသာစရာကောင်းလိုက်တဲ့ခန္ဓာချက်ဖြစ်လိုက်မလဲပေါ့နော်ကောင်းခင်အောက်တွင်ရှိလေသည်များသောလူမျိုးထဲကဖျားကိုယိုသေးသောနန်းစဉ်သီရိသည်အော်ဆိုလို့ရှိရင်ဘလောက်တောင်မှနှုတ်ဝင်ချိုလိုက်လေပေါ့နော်ဆိုတော့ဒီအရာလေးမှာဆိုလို့ရှိရင်အရန်ကိုခွန်အားရမိတယ်ပေါ့နော်ဖျားသခင်ရဲ့စိတ်တော်နဲ့တွေးတယ်ဆိုတော့ပြောတဲ့အခါမှာဆိုလို့ရှိရင်ကိုကပြည့်စုံနေတာမဟုတ်ဘူးပေါ့နော်နော်အေးတို့ဒါဝိတို့ရဲ့တက်တာကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့ကအမားတွေလုပ်တယ်ဒါပေမဲ့သူတို့ကနောင်တရရတယ်။ဘုရားသခင်ရှိမှဆိုလို့ရှင်ပြန်ပြီးတော့နောင်တရဖို့နှိမ်ချဖို့ဝန်မလေးတဲ့အတွက်ကြောင့်ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တယ်။
ပြာသခင်ကိုယုတ်တည်းရဲ့သူတွေဖြစ်တယ်ဆိုပြီးမှတ်တမ်းတင်ခံရတယ်ထို့သူပဲဒီမှာလဲယုဒလူမျိုးတွေဟာပြာသခင်ကိုယုတ်တည်းရဲ့သူတွေဖြစ်တယ်အဲ့ဒီမှာယေရုရှလင်မြို့မှာသူတို့တင်းနေကြတယ်ပေါ့နော်ခဲငယ်ထောက်ခွန်ရှစ်ကိုဆက်ဖက်မယ်ဆိုလို့ရှိရင်အဲ့ဒီယေရုရှလင်မြို့မှာနေနေတဲ့ယုဒလူတို့ချို့ဟာအတူဆုတောင်းတဲ့အခါမှာတန်ရှင်တော်ဝင်နေတော့ကိုရရှိကြတယ်ခုနကြားထပ်ပြ
ဘာသာစကားတစ်မျိုးတည်းကိုပြောတာဖြစ်ပေမဲ့စာရတဲ့သူတွေကသူတို့ရဲ့ဘာသာစကားနဲ့သူတို့ပြန်စားနေရတာဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်အတိုင်းတိုင်းအပီပီကပေါ့နော်တိုင်းတစ်ပါးရောက်နေတဲ့ယူဒလူမျိုးတွေရာဆိုလို့ရှိရင်ဒီပင်တေကုတ်တွေပွဲနေ့ကိုဇင်လာကြတဲ့အတွက်သူတို့ရာဆိုလို့ရှိရင်တခြားသောဘာသာစကားတွေကိုပြောကြတယ်ပေါ့နော်ဆိုတော့အဲ့မှာဆိုလို့ရှိရင်မတ်တန်အရာမြို့
ye yan ni ye ba da saka a ti ti ko tharu cha ya de twet bo no tharu le an o mai mo twe we ja de so da ko twe ya de da ga lo tan shin no win yin no ko ya shi ye tu re tan shin no win yin no a lo lo de kha ma so lo shin di lo myo an o phwe ya a ya re le chit de so da ko di ma chan chit ma phat lo shin twe ya de bo no so ro na tat pi lo a nei ye win ya chin na le ya ro di ta man no re ya so lo shin winyin su jesus ko ya de kha ma tu ra ba da saka a myo myo ne bo no a mu ro sa nai khe ja de bo no thu ni tu sa be jama ro dwi di ne di khe di chin kha ma le winyin do ko ya shi ma so lo shin thu ni tu sa lou nai ma be bo no de lo ko a ba da saka a myo myo pyo nai nai tu phit ma so lo shin da de ke ko mo myet de su jesus we bo no a ra ko phya thakin ye a mu ro sa nai niya ma a thong khan ma so lo shin ba law taw thi ya lai ma le bo no ဆိုတော့ဒါတွေကတော့ဒီအခန်းငယ်9ခါနေစက်တစ်အထိဖတ်သွားမယ်ဆိုလို့ရှိရင်တော့ကျမတို့လေ့လာလို့ရတယ်ဝင်ခွန်အားယူနိုင်တဲ့အရာလေးတွေဖြစ်တယ်ပေါ့နော်ဒီနေရာမှာဆိုလို့ရှိရင်မိကုန်းတစ်ခုမြစ်စင်နဲ့ပါဝင်ပြီးတော့ဆွေးနွေးနိုင်နေပေါ့နော်တမန်တော်တွေဟာဆိုလို့ရှိရင်သူတို့ရဲ့အဲ့ဒီအချိန်အခါမှာစုဝေးပြီးစုတောင်းကြတဲ့အခါမှာတခါတည်းတပြိုင်နက်တည်းပေါ့နော်တခဲနဲ့သူတို့ဟာဆိုလ
Yashi Dware. Through her solution, Crypto net to Dwalabi, Crypto go go and Ninjue Kere, first generation, Kriya, Yongji do repetitive or no. Kuching come, I credit Dolomio, Crypto go Mimimitri Bene, Yongji de, the later generation to Gao, National Winginogo, Belomio, Nine, can you name lay? The Kaya Yone, the Talon, Joe Lona Dwamala, Damamaho Belomio, Nine, can you name lay, Surago, and then ye, Yosi Chimbare. ဒီကနေ့ဇေဝထရစီမိတဲ့မိကိုကျွန်တော်ဖြေချင်တယ်ဟမ်ကျွန်တော်ဟာတမန်တော်ခေတုံးကတို့ဝိညာဉ်တော်တခါရတာနဲ့တသက်စာပြီးသွားလာဟာတခါရတာနဲ့အပီးစီရသွားခဲ့တာလားဆိုတဲ့အမိကိုလည်းပဲပြောရေးဒါကျွန်တော်တုံးတမ်းပြီးတဲ့အရာလေးကျွန်တော်ဝင်ခဲ့ချင်တယ်အရာကိုအဲ့လိုတော့မဟုတ်လောက်ဘူးတော့ကျွန်တော်ဒါယုံကြည်တယ်ဘာကြောင့်လဲဆိုတော့ဟာ ဝင်းရင်တော့စုကျေစုအဲ့ဒါဝင်းရင်တော့သူတို့ရတာကတရက်ရတာနဲ့တခါရယူတာနဲ့တက်လုံးပြီးသွားတာမျိုးမဟုတ်တော့ဘူးတော့ကျွန်တော်ယုံကြည်တယ်ဘယ်ကြောင့်ဆိုတော့သူတို့မှာဖျားနဲ့အဲ့မတိုင်ခင်မှာဆင်သူတို့ဖျားနဲ့သူတို့ယုံအခြားယုံကြည်သူတွေနဲ့တူတစုတဝေးတဲ့ဆုတောင်းကြတယ်ဆယ်ရက်တော့အချိန်ယူပြီးတော့ The suit the way they sit the ball at cool and that suit down jar, payane, a chain you there. Pido, pay can crypto, logama, tensions in noga, a deluria, saying, crypto net die yet. Sagabio, a crypto net woman, a nigger's attention, kede do sura, crypto, payaga, kemero, payane, a chain, suit down chain, a second chain she did at the room, good and niyama, eh? Umazin, maku. Can you take it? Don't say, I'm saying. None more malinking, Craig, could appear a toyama, type of suit down, do like, through like shire, and a good of a beyond the label, no? Like shire, come, I say, oh, through the king up. And I saw him, my suit down, through two like it. So, till the new mean going, look, can I come, Niyama, eh?
เนาะตรุสึกกะจินบ่เนาะสึกตองชินได้หาสรุปตรุเมียได้คําตรุกูไรกูจะเลเวลเอ้าป่ายคริสต์ตอพยาไม่ရှိတဲ့နောက်ป่ายตรุလက်ဆက်ကဂျင်းအသက်တာဝိညာဉ်တော်ကိုနှိမ့်စင်နှိမ့်တိုင်းတောင်းလျှောက်တဲ့အသက်တာအသက်တာအဖြစ်သူအသက်ရှင်မယ်လို့ကျွန်တော်ဒီအချင်းရာကိုเนาะတုံးတိုင်ချင်းအဖြစ်ဒီလူတွေကဝိညာဉ်တော်ကိုတခါရတာနဲ့တသက် လုံးရတာမဟုတ်ဘဲနဲ့နေ့တိုင်းနေ့တိုင်းဖျားတဲ့အချင်းယူဆက်ကရတယ်ဝိညာဉ်တော်တောင်းခံရတဲ့ဆိုတာကိုကျွန်တော်ယုံကြည်ရတာပေါ့เนาะဒါပြီးတော့ဖြစ်စားပြချင်းလားမသိရှင်ဘောလူကပြောတယ်ငါနေ့တိုင်းလေဝါကားတိုင်းမှာတည်တယ်လို့ပြောတယ်ဆိုလိုတဲ့သဘောနေ့တိုင်းဆက်ကမှုခရစ်တော်ကငါနောက်လိုက်မဲ့သူကမိမိရဲ့လေဝါကားတိုင်းကိုကိုယ့်ရဲ့လေဝါကားတိုင်းကိုထမ်းရမယ်ဒါနေ့တိုင်းဆက်
communicate with his father in heaven. Yeshu Christ ga manne tai tu ape ne communicate lou da mait ta ya pwe de. Khuna sia na san pyo pi bi. Receiving from him tu sia ni ba ya da le so daily a fresh baptism of the Holy Spirit. Ne dai ti at la la sa sa tan shin do win yin do nai ba taisa khan chin go Yeshu Christ ga khan ne lo pyo de. So Yeshu Christ ko dai ga ni chin khan ne chein ma tan shin do win yin do ya kha de. Da ba me na ne tai ma tu ဟိုတန်ရှင်းတော်ဝိညာဉ်ဘတ်တိဇံခန်းချင်းကိုပြန်ပြန်ပြီးတော့ခံယူတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကိုလည်းဖရာသခင်က daily bread ရောနေ့တိုင်းအသက်ရှင်ဖို့မာနာမုတ်ကိုမောရှိတို့ခက်မှာချပေးတယ်လို့ကျွန်တော်တို့ရဲ့အသက်တာမှာလဲ daily bread ကိုတောင်းစေတယ်ကျွန်တော်ဝိညာဉ်ရဲ့အသက်တာမှာလဲအခုဆိုနှစ်ဆဆိုတော့တနှစ်လုံးအတွက်ကျွန်တော်တို့တခါတည်းစုတောင်းပြီးတော့ဂျေဇူးတော်ချီးမွမ်းပြီးတော့တသက်လုံးဒီတနှစ်စာလုံးကျွန်တော်တို့ထမင်းစားဖို့စုတောင်းပြီးတော့ ကျွန်တော်တို့တနစ်စာထားထားလို့မရဘူးကျွန်တော်နေ့တိုင်းဂျေဇူးတော်ချီးမွမ်းရအဲ့လိုပဲကျွန်တော်ဒီနေ့စားပြီးတော့တပတ်စာမစားတော့ဘူးဆိုတော့လည်းမရဘူးအဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့ daily life မှာ daily holy spirit ကိုကျွန်တော်ဖိတ်ခေါ် ဖို့ receiving people ဒါခံယူဖို့လိုအပ်တဲ့အကြောင်းကျွန်တော်အနေနဲ့ကိုးစားခြင်းနဲ့ကိုးကားခြင်းနဲ့သမန်တော်ဝိတ္ထုခန်းကြီး 6 ထဲမှာဒါဒီသူတို့ဒီဒီကွန်တွေပေါ့နော်တင်းထောက်တွေကိုရွေးတဲ့အခါမှာ Nicodan so that yo Nicola so that yo palare. A kang and now song by Mali. And Dio Muda Nicola do we call you so be Nicola palare. Hey Nicola ga. Berichan kanji a kanji or a tema. Okay, sorry. A kanji dit knit tema pimeno. Another church dilemma. A kanji knit tema. No Nicola so that Luga pala pido tuga. Pirigan yoma she at the end of go. The deep paid in Yama, Balak, Balak, Balak Mendo, Balam, Dogo, the deep pay in Anga Sangama. A kanji Anga Sangama, two a unit, the board to door, Nicola, the bedu, a yugo, swellando to do the two need to tenjara, so piro, da, the Muego Luchin, Tama de Ayari, Timi, Lesia, Pite Ayari, go, da Mamaho in the sexual immorality, the Kama Pinesan Yap, the Simu Rego. အဲ့ဒီအယူဝါဒနေနဲ့ပတ်သက်ပြီးဒီနီကောလာကိုပြန်ပြီးတော့အပြစ်တင်ထားတွေ့ရတယ်ဆိုလိုတာကသူတစ်ချိန်တုန်းကတင်းထောက်ဖြစ်တဲ့ဝိညာဉ်တော်ခံရတော့လဲနောက်ပိုင်းမှာဖောက်ပြန်သွားတယ်ဆိုတာတွေ့ရအဲ့ဒီအတွက်ကြောင့်တန်ရှင်းသောဝိညာဉ်တော်ရပြီးတဲ့နောက်ပိုင်းမှာပြန်ပြီးဖောက်ပြန်လို့ရတဲ့အကြောင်းပြောချင်တာတန်ရှင်းသောဝိညာဉ်တော်ကြောင့်ဖောက်ပြန်တာမဟုတ်ပဲတန်ရှင်းသောဝိညာ
One time experience daily experience ဖြစ်ရမယ်ဆိုတာကိုကျမတို့အားလုံးအခုချိန်မှာမှတ်သားနှလုံးသွင်းလေ့လာခဲ့ရပြီဖြစ်တယ်ပေါ့เนาะဆိုတော့ဆက်လက်ပြီးတော့ဘာတွေကိုလေ့လာမလဲဆိုတာကကျမ်းမန်ဆန်ကဆက်ပြီးတော့ပြောပြသွားပါလိမ့်မယ် အဲ့ဒီမှာ3G ကျေးဇူးအများကြီးတင်တယ်ဒီမှာ3G နဲ့ဆက်တန်တာကအမှန်တော့ဝိတုအကန့်ကျင်းနဲ့အငယ်စက်တဲ့အထိခါပါဖြစ်သွားပြီပေါ့နော်ပြောပြီးသွားပြီဒီကြအန်ဒီတဲမှာအရေးကြီးတဲ့အကြောင်းအရာတွေအများကြီးရှိတယ်ကျွန်တော်အနေနဲ့အမှန်တော့ဝိတုအကန့်ကျင်းနဲ့အငယ်စနစ်ကနေဆက်ငါအထိဆွေးနွေးကြမှာဖြစ်ပါတယ်ဒီစနစ်ကနေဆက်ငါအထိမှာတော့ဗီဒီယိုရဲ့ဟောပြောချက်နဲ့ပြီးတော့ဒီသူတို့
ရေထားတဲ့အကြောင်းများကိုတွေ့ရတယ်ကျွန်တော်ဖတ်ပြပါမယ်အခန်းငယ်စနစ်ထိုလူအပေါင်းတို့ဒီမိန်မောသွေးတော်ဆိတ်ရှိတဲ့နေ့ဤအမှုရာဒီအပေတို့သောအမှုရာဖြစ်တဲ့နေ့ဟုတရားကိုတရားပြောဆိုကြ၏လူတချို့တို့ကဤသူတို့ဒီချော်တော်စပြင်းနေသေးဝါဒီဟုကဲ့ရဲ့ပြောဆိုကြ၏ကျွန်တော်တို့ဒီအခန်းငယ်စနစ်နဲ့ဆက်သုံးဖို့ဖတ်တဲ့အခါမှာဒီပန်တကုတ်တွေပွဲရက်က တန်ရှင်တော်ဝိညာဉ်တော်အလုံးလုံးတဲ့ပွဲတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတဲ့ရက်ဖြစ်ပေမဲ့အဲ့ဒီရက်မှာတဲ့တချို့တော်သူတွေကဲ့ရဲ့တော်သူတွေရှိနေခဲ့တယ်ဆိုတာကိုကျွန်တော်တို့ဒီနေရာမှာတွေ့နိုင်တယ်ပြီးတော့ကျွန်တော်တို့ဒီနေ့လူငယ်တွေအနေနဲ့လဲကိုယ်ကတန်ရှင်တော်ဝိညာဉ်တော်ရဲ့အတူပါရှိမှုနဲ့လမ်းပြမှုနဲ့အလုံးလုံးနေတယ်ဆိုတဲ့ဒီကဲ့ရဲ့မှု တည်တည်မှုတွေကမြေပြင်မှုတွေကအချက်လို့လဲဆိုတော့ကုတ်တွေပွဲနေမှာတော့အမှုအပူတွေတိကျကြတဲ့စကားကိုကျွန်တော်တို့တတိယဘုအပေးတိုက်တွန်းခြင်းနဲ့နောက်ပြီးတော့ဆက်ဖတ်သွားပါမယ်အခန်းငယ်16ထိုအခါတကြိတ်တပါးတော့တပည့်တော်တွေနဲ့တကွာပေတရုဒီထားလျ သူတို့ကိုခြေတော်အတန်နဲ့ဟောပြောသည်ကဂျေရုဆလင်မြို့သားတို့နဲ့ယူဒလူအပေါင်းတို့တင်းတို့ဒီအီအာကိုတိမတ်၍ငှားစကားကိုဆေးဆေးနာခံကြလောယခုအချိန်ကနနက်တစ်ချက်ဒီအချိန်သာရှိတည်ဖြစ်၍တင်းတို့ထင်သည့်အတိုင်းဤသူတို့ဒီယေမူကြသည်မဟုတ်ဒီနမိတ်လက္ခဏာတွေအာရထောင်းနဲ့ဒီမီးပွားတွေကိုသူတို့တွေ့ရတဲ့အခါမှာမီးရှာတွေကိုသူတို့တွေ့ရတဲ့အခါမှာ ဒီအရာကိုသူတို့တွေကယုံမှားစိတ်ရှိပြီးတော့မှမဲခေါ်နေမဲကြတယ်ဒါပေမဲ့ပေတရုကတော့ပြောတယ်ဤသူတို့ဒီရင့်မှုနေကြတာမဟုတ်ဘူးလို့ပြောပါတယ်ပြီးတော့နာယီကိုလည်းဒီရှင်လုကာကဖော်ပြထားပါတယ်ကျွန်တော်တို့မြန်မာဘာသာပြန်မှာတစ်ချက်ဒီအချိန်လို့ပြောထားပါတယ်ဒါပေမဲ့ King James version မှာ third hours of a day လို့ပြောထားပါတယ်အဲ့ဒါကိုကျွန်တော်တို့ အခုချိန်မှာဆိုရင်တော့တကဘာလုံးအနေနဲ့နာယီတစ်ခုစံချိန်တစ်ခုကိုအသုံးပြုကြတယ်စံချိန်တစ်ခုဆိုတာ24နာယီတရက်ဆိုတဲ့စံချိန်တစ်ခုကိုအသုံးပြုကြတယ်ဒါပေမဲ့အဲ့ဒီခေတ်တုန်းကယောမရရဲ့နာယီရှိတယ်ပြီးတော့ဂျူးရရဲ့နာယီရှိတယ်ဂျူးရရဲ့နာယီကနာယီကစနနာယီဖြစ်တယ်စနနာယီဖြစ်ပြီးတော့မှသူတို့ကညနေနေဝင်6နာယီကနေစပြီးတော့မှမနက် 6နာရီတိကဒါကိုသူတို့ကတိတ်တရက်လို့တတ်မှတ်တယ်12နာရီတရက်ပေါ့နော်ဆိုတော့12နာရီအဖြစ်တတ်မှတ်တယ်ဆိုတော့ဒီ third hour ကကျွန်တော်တို့ဒီကျန်တဲ့ပုံကိုယ်တွေပြန်ပြီးလေ့လာလိုက်တဲ့အချိန်မှာဘယ်ချိန်နဲ့တွက်ကြိုက်နေလဲဆိုတော့မနက်9နာရီနဲ့လက်ရှိကျွန်တော်တို့ရဲ့မနက်9နာရီနဲ့တွက်ကြိုက်နေတယ်ဒီမနက်9နာရီဆိုတာဂျူးလူမျိုးစစ်မှန်တော့ဂျူးလူမျိုး ချင်းလို့ပြောမှန်းဆိုရင်အကစ်ချင်မှာမှဂျူးလိုမျိုးဂျူးလိုမျိုးစစ်စစ်တယောက်ကမနက်ပိုင်းမှာ bread ကိုစားသုံးတယ်ပေါင်မုန့်ကိုစားသုံးတယ်ပြီးမှညနေပိုင်းမှာပေါင်မုန့်နဲ့စရစ်ရည်ကိုတောက်လက်ရှိတယ်ဆိုတော့ဒီနေရာကိုဒီပန်တကုတ်တွေဘွဲကိုရောက်လာတဲ့လူတွေများများတော့အားဖြင့်ကဂျူးလူတွေတန်းမှာစစ်မှန်တဲ့ဂျူးလူမျိုးတွေသူတို့ရဲ့ အစင်အလာကိုစောင့်ဖိနေဂျူးလိုမျိုးတွေဖြစ်တယ်ဒါကြောင့်လည်းပင်တိကုတ်တွေပဲနေကိုလာရတယ်လာတဲ့သူတွေဖြစ်တယ်သူတို့အနေနဲ့ဒီမနက်9နာရီမှာစပြည့်ရေတောက်တယ်ဆိုတာလုံးဝထင်နိုင်စရာအကြောင်းတော်တော်မရှိဘူးလို့ပြောလို့ရတယ်ဆိုတော့ပေတရုကလည်းဒါကိုရှင်းရှင်းလင်းလင်းပြောထားတယ်ဤအရာဒီသူတို့ဒီရင့်မှုနေကြတာမဟုတ်ဘူးဒါက
ကျွန်တော်တို့ကအဲ့ဒီအိမ်ကအကြောင်းလေးလေ့လာခုတယ်ဆိုတော့သူတို့အဲ့သူတို့အိမ်တီးတန်းတဲ့တထေးတွေကျတော့အိမ်တီးတန်းတဲ့နေတယ်နည်းနည်းအချန်ကျဲကြီးနေနေတယ်ပေါ့နော်ဒါပေမဲ့သူများသောအားဖြင့်တော့သူတို့ဒီအပါတ်မန့်ပုံစံမျိုးနဲ့နေလေးရှိတယ်ဆိုတော့အဲ့ဒီအိမ်ထဲမှာပဲအောက်ထပ်မှာဈေးရောင်းတယ်ဒုတိယထပ်ကတော့အလွတ်ထားတယ်အစသဖြင့်သူတို့လိုရယ်ဆိုတော့ကျွန်တော်အခု upper room upper room ခန်းတွေအများသောအပြင်လူနေတာအခန်းအလွတ်ကိုသူတို့ပြင်ဆင်ထားပြီးတော့အဲ့ဒီမှာသူတို့စီဝေးလုပ်ရတဲ့ပုံစံမျိုးထားတာမျိုးရှိပါတယ်ဆိုတော့အဲ့ဒီလိုနေရာမျိုးမှာသူတို့အရောက်တရ20ဆက်အောင်နေတယ်သူတို့အခုချိန်မှာသွားတွေ့တဲ့လူတွေဒါအရောက်တရ20ဆက်မဲ့အခန်းမဟုတ်ဘူးလို့ထင်ကြီးပေးတဲ့လူတွေရှိတယ်ဘာပဲပြောပြောအခန်းအလွတ်တစ်ခုထဲမှာသူတို့နေတာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဒီမှာပုံန
နေလှမ်းကြည့်လို့ရတဲ့အခြေအနေမှာရှိနိုင်တယ်။အဲဒါကြောင့်သူတို့လှုပ်သောအလုပ်ကိုတခြားအပြင်ကလူတွေဈေးသွားဈေးလာသူတို့အဲ့ဒီအိမ်တွေအပါတ်မန့်တွေရဲ့ဒီဇိုင်းကအောက်ဆုံးမှာဈေးဆိုင်ထားတဲ့တကြောင်ဒါလူဝင်လူလူထွက်ရှိတဲ့နေရာဖြစ်တယ်။ဆိုအဲ့ဒီအချိန်ကပွဲခံဖြစ်တဲ့အချိန်ပွဲလုပ်တဲ့အချိန်ဖြစ်နေတဲ့အတွက်ကြောင့်ဒီပွဲအချိန်မှာတခြားလူတွေအရမ်းများတဲ့အဲ့ဒီမြို့ထဲမှာတခြားလူတွေအရမ်းများတဲ့ကာလဖြစ်တဲ့ပွဲလုပ်တဲ့ကာလဖြစ်တဲ့တကြောင်ဆိုတော့အဲ့ဒီပွဲလာတဲ့လူတွေရောရက်ွက်မှာရှိတဲ့လူရောသူတို့ပွဲကြည့်တယ်လို့ကြည့်နေတာဖြစ်နိုင်တယ်ဆိုတော့တွေ့ရတယ်ဆိုတော့သူတို့ထဲကလူတွေကပြောတာချက်အပြင်ကလူတွေသူတို့ကိုဝေဖန်တာဖြစ်တယ်သူတို့ဘာလုပ်တယ်လဲဆိုတော့သူတို့မသိဘူးခုနဆန်နန်းဆန်ပြောတယ်လို့သူတို့ဆယ်ရက်အရင်စုတောင်းတယ်စုတောင်းပြီးမှရတဲ့အတန်ရှင်းတော်ဝင်တာဖြစ်တယ်ဆိုတော့သူတို့အပြင်ကနေဝေဖန်လိုက်တဲ့အခါတခါလေအပြင်ကနေဝေဖန်တာသိလွယ်တယ်အေလီကနော်ရှာမွေလာရဲ့မိခင်ကိုဝေဖန်လိုက်တယ်နင်မနဲ့စောစောအရက်လာမှုနေတယ်သူအရင်မူတာမဟုတ်သူကစုတောင်းတာဘဘဘဆိုပြောတာအဲ့ဒါသူကအရင်မူတာနဲ့ချင်တာပေါ့နော်ဆိုတော့ဆော့ဆော့စီစီအရင်မူလို့မရဘူးဆိုတော့တချို့ကတော့ညနေပိုင်းမူလို့ရတယ်ပေါ့လို့အဲ့လိုမျိုးချင်တတ်ကြတယ်တကယ်တော့အရင်မူခြင်းဟာကျွန်တော်တို့တန့်ရှင်းသူတွေအထူးသဖြင့်တန့်ရှင်းသောဝိညာဉ်တော်နဲ့ဆောင်ဝင်ခြင်းကျွန်တော်တို့ခွင့်ပေးထားတယ်မူရစ်စေဝါနဲ့ကျွန်တော်တို့ကိုမူရစ်ဖို့တမန်ကျမ်းစာကျွန်တော်ခွင့်မပြုထားဘူးဆိုတော့ကျွန်တော်တို့ယုံကြည်သူတွေနဲ့တန့်ရှင်းသောဝိညာဉ်တော်ပြေဝါဖို့ဖြစ်တယ်သူတို့လည်းတန့်ရှင်းသောဝိညာဉ်တော်ပြေဝါတယ်ဒါသူတို့အပြင်ကနေကြည့်တယ်ဆိုတာတခြားလူမဟုတ်ပါဘူးသူတို့ပွဲလာတဲ့လူတွေယူရာလူတွေရက်ခွက်ကလူတွေပဲဖြစ်ပါတယ်သူတို့အတွင်းထဲကလူတွေမဟုတ်ပါဘူးလို့ပြောချင်ပါတယ်ဒီစက်ကအပြင်အတွက်ကျေးဇူးများတင်ပါတယ်ဆိုတော့ကျွန်တော်တို့အတန်းငယ်15ဒီပြီးသွားပြီဆိုတော့အတန်းငယ်15ကနေပြီးတော့ဆရာမပုံပေါ်မှာတာဝန်ယူပြီးတော့မှာရှင်းပြတော့ပါမယ်ကျေးဇူးများတင်ပါတယ်ကျွန်တော်တို့ဆက်ပြီးတော့ခုနဆက်မန်ရှင်ပြောသားပြီးလေနော်ဟိုသူတို့တွေကိုသူများတွေကဆွဆွဲတယ်အဲဒီလိုမူရစ်ပြီးတော့မှလိုက်ပြီးတော့မှဒီလိုအရက်တောက်တာလားဆိုပြီးတော့ဆွဆွဲတာကိုပေတရုအနေနဲ့ဘယ်လိုပြန်ပြီးတုတ်ပြန်လဲဆိုတာကျွန်တော်အနေနဲ့ဆက်ပြီးကြည့်ရအောင်เนาะဆိုတော့အခန်းငယ်16ကနေ21ကိုဖတ်ပြချင်တယ်ဂျေဇုပြည့်ကျမ်းစာကိုနဲ့တူရှိရယ်နေဆက်တဲ့နေရာမှာရှိရယ်ဆိုကျွန်မနဲ့တူလိုက်ပြီးဖတ်လို့ရတာပေါ့เนาะအခန်းငယ်16ကနေ21မှာဆိုရင်ဤအရာက prophet ယောလဟောဘူးသောအရာဖြစ်သည်ဟောဘူးသောအချက်ကနောင်ကာလ၌လူမျိုးတကာတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်းမည်သင်တို့ဤသားသမီးတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်အသက်ငယ်သောသူတို့သည်ဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်အသက်ကြီးသောသူတို့သည်လည်းနမိတ်အိမ်မက်တို့ကိုမြင်မဲ့ရကြလိမ့်မည်ထိုကာလ၌လည်းငါ၏အမှုကိုဆောင်ရွက်သောယောက်ျားမိန်းမတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်း၍သူတို့ဒီ prophet ညံနဲ့ဟောပြောရကြလိမ့်မည်အချက်မိုးကောင်းငင်၌အံ့ဖွယ်သောအရာတို့ကို၎င်းအောက်အရက်မြေကြီးပေါ်၌တွေးမီးလျံမီးခိုးသည်ဟုသောပုပ္ပနမိတ်တို့ကို၎င်းငါပြမည်ထာဝရဘုရား၏ထူးမြတ်သောနေ့ကြီးမတိုင်မီနေသည်မမိုက်အတိဖြစ်လိမ့်မည်လသည်လည်းတွေးဖြစ်လိမ့်မည်ထိုအခါထာဝရဘုရားကိုပတ္ထနာပြုသောသူရှိသမျှတို့သည်ကဲ့တင်တော်မူခြင်းသို့ရောက်ရောက်ကြလက်တဟုဖျားဖျားတိတ်ရှိတော်ရှိ၏တဲ့ပေတရုကအဲ့ဒီအချိန်မှာသူရရဲ့ဝုံးမယ်ဤအရာကဆိုပြီးတော့မှကြောက်ရွံ့ခြင်းမရှိတဲ့နေမှာရရဲ့ဝုံးနဲ့သူ
တောက်ဆိုင်ချင်းမရှိပဲနဲ့သူပြန်ပြီးတော့ဒါက prophet yola သမဟောင်းကျမ်းမှာရှိရဲ prophet yola ရဲ့နောင်ကာလဆိုရဲဒီအခုလက်ရှိဖြစ်တဲ့အရာပြည့်စုံရခြင်းဖြစ်တယ်။ဘာဖြစ်လို့လဲဆို prophet yola အချိန်မှာသူဟောပြောခဲ့တယ်။တန့်ရှင်သောဝိညာဉ်တော်ကိုရရှိမယ်လို့သူဟောပြောခဲ့တယ်နောင်ကာလခါ။ဒါပေမဲ့အဲ့ဒီအချိန်မှာ prophet yola အနေနဲ့ဣတိလလူမျိုးတွေကိုနောင်တရဖို့နဲ့တန့်ရှင်သောဝိညာဉ်တော်ကိုရရှိဖို့သူဟောပြောခဲ့တယ်တိုက်တွန်းခဲ့တယ်အဲ့ဒီတမဟောင်းခေတ်ကာလမှာအသက်ရှင်ခဲ့တဲ့ယုံကြည်သူတွေအားဆိုလို့ရှိရင်တန့်ရှင်သောဝိညာဉ်တော်စုကျေစုရဖို့အတွက်အရန်ကိုစိတ်သက်တင်ပြခဲ့တယ်ဆိုတော့အခုချိန်မှာအဲ့ဒါကြောင့်ပေတရုကနောင်အခုချိန် Prophet Yola ရဲ့ဟောပြောချက်ကအခုချိန်ပြည့်စုံရခြင်းဖြစ်တယ်ဆိုတာကိုသူရရဲ့ဝုန်းနဲ့သူပြောခဲ့တယ်ကြောက်ရွံ့ခြင်းမရှိဘဲနဲ့ပေါ့နော်ဆိုတော့ဒါကိုကြည့်ချင်အဖြစ်ဒါသူတို့ရဲ့အရင်တော့တပြည့်တော်တွေอ่ะဆိုလို့ရှင်အဲ့လိုဟောပြောဖို့အတွက်သူတို့ကြောက်ရွံ့ခဲ့တယ်ဒါပေမဲ့ဒါသူတို့ရဲ့အတိတ်တော်ဝိညာဉ်စုခြေစုကိုသူတို့ရရှိခြင်းဖြစ်တယ်ဆိုတော့ခရစ်တော်ပြန်ပြီးတော့ကောင်းကင်ကိုတက်ကြွပြီးတော့ဒါပထမဦးဆုံးတော့လူအများရှိမှတပြည့်တော်တွေနဲ့ယေရှုရဲ့အသက်ရှင်ခြင်းနဲ့ယေရှုရဲ့ဒီကြွလာခြင်းနဲ့အလုတ်တွေကိုပထမဦးဆုံးလူအများရှိမှာဟောပြောခြင်းနဲ့ဖြစ်တယ်ဆိုတော့ဒီမှာကျမတို့ဆက်ပြီးကြည့်မယ်ဆိုရင်ယောလခုနကျမတို့ပြောပြသွားပြီယောလကတော့ကျမတို့ဒီဓာတ်ဒိတ်ဓာတ်တွေဖြစ်ပြက်လာမယ်ဆိုတော့ကိုဓမ္မဟောင်းကျမ်းမှာပြောပြထားခဲ့တဲ့အရာပေါ့နော်ဆိုတော့ကျမတို့အခုအခန်းငယ်အခန်းငယ်ဆက်ခွန်စက်ခွန်နဲ့အခန်းငယ်20ကိုကျမတို့နိုင်ပြီးကြည့်မယ်ဆိုရင်အဲ့မှာကျမတို့တတိထာမိဆရာစကလုံးပေါ့နော်။နောင်ကာလနဲ့သာရဖျားနဲ့ဆိုနောင်ကာလနဲ့သာရဖျားနဲ့ကဘာကွာလဲ။ဆိုနောင်ကာလဆိုတာကအခုပေတရုပြောတဲ့တန့်ရှင်သောဝိညာဉ်တော်ကိုအခုရရှိတဲ့အချိန်ကိုပြောပြီးတော့မှအခုသူတို့မျက်စိရှိမှဖြစ်နေတဲ့တန့်ရှင်သောဝိညာဉ်တော်ကိုရရှိတဲ့အချိန်ကိုဆိုလိုတယ်။ပြီးတော့သာရဖျားနဲ့ဆိုတာကကျမတို့အခန်းငယ်20မှာတွေ့ရမယ်။ခရစ်တော်ဒုတိယအချိန်ကြွလာခြင်းနေ့ရက်ကိုဆိုလိုခြင်းဖြစ်တယ်။ဆိုဒီမှာအသက်ငါသာသမီအသက်ငယ်သောသူသာသမီအသက်ငယ်သောသူရဲ့ဗျာဒိတ်ယူပါရုံရမယ်လို့ပြော။ဒါကိုကျမတို့ကြည့်ချင်အဖြစ်ခရစ်တော်ရဲ့တပည့်တော်တွေအားဆိုရင်လူငယ်တွေဖြစ်ကြောင်းကိုကျမတို့မြင်နိုင်တယ်ခရစ်တော်ရဲ့တပည့်တော်တွေအားဆိုလို့ရှိရင်ကျမတို့ရုပ်ရှင်ဇက်လန်နေမှာကြည့်လိုက်မယ်ခရစ်တော်ရဲ့တက်တော်စဉ်တွေကိုဇက်လန်နေကြည့်လိုက်မယ်ဆိုရင်သူ့ရဲ့တပည့်တော်တွေအကုန်လုံးဟိုအဖိုးကြီးနှီးပါအသက်အိုအဲ့လိုမျိုးတွေကြီးပဲကျမဗီဒီယိုထဲမှာတွေ့ရတယ်ဒါပေမဲ့ခရစ်တော်ရဲ့တပည့်တော်တွေအားဆိုရင်အသက်ငယ်ငယ်လေးတွေပဲဖြစ်တယ်လူငယ်တွေပဲဖြစ်တယ်အသက်တစ်ဆက်ဆက်တော့တစ်ဆက်ကျော်ပြီပေါ့နော်ဆက်ကျော်တဲ့ရတော့ဟိုခရစ်တော်ရဲ့အချစ်ဆုံးအသက်အငယ်ဆုံးတပည့်တော်ဒီခရစ်တော်ရဲ့အချစ်ဆုံးတပည့်တော်ယောဟန်နော်သူကတော့အသက်ငယ်ဆုံးတပည့်တော်ဖြစ်တယ်တခြားသောသူကတော့ဥမာပြအသက်20အထက်ကြီးဖြစ်မှာပေါ့နော်ဥမာနစ်ချင်းစရာယောဟန်ဆိုရင်သူဖခင်ရဲ့အမှုတော်ကိုဘယ်ချိန်မှာဆောင်ခဲ့လဲသူအသက်30နဲ့ပဲသူအသေးသက်ခြင်းကိုခံခဲ့ရတယ်ဆိုတော့ဒီအသက်ငယ်သောသူအခရစ်တော်ရဲ့ဒီသက်ရှင်သောဝိညာဉ်တော်ကိုရရှိခဲ့တဲ့သူတွေအားဆိုရင်ဒီမှာအသက်ငယ်သောသူတွေဖြစ်နေတာပေါ့နော်ဒါကျမတို့တစ်ဖက်ကြည့်မယ်ဆိုလို့ရှင်ဒါပေမဲ့လည်းလို့သက်ရှင်သောဝိညာဉ်တော်စုဂျေစုဟာအသက်ငယ်သောသူပေါ်မှာမဟုတ်ဘဲနဲ့အသက်အရွယ်အပိုင်းခြားမရှိဘူးလူမျိုးခွဲခြားမှုမရှိဘူးယောက်ျားနော်ကြားမခွဲခြားခြင်းမရှိဘူးဘာမှခွဲခြားခြင်းမရှိဘဲနဲ့တန့်ရှင်သောဝိညာဉ်တော်ကိုလိုချင်တဲ့သူဘသူစီမမစိုးတန့်ရှင်သောဝိညာဉ်တော်စုဂျေစုကိုကျမတို့ရရှိနိုင်တယ်။ပြီးတော့မှကျမတို့ဒီမှာတွေ့ရမယ်။အကြအာတွေ့မိဒီလိုမီလီယံနေပေါ့နော်။မိခိုးဒါတွေကဘာပြောထားလဲဆိုတော့ဒီကျမတို့နောက်ဆုံးအချိန်မှာဖြစ်ပြမယ်နမိတ်လက္ခဏာကြောင့်မဲ့ဖွယ်ရာငါကြောင့်မဲ့ဖေရစစ်ပွဲတွေရဲ့အကြောင်းကို prophet view ပြောထားခြင်းဖြစ်တယ်။ထာဝရဖျားရဲ့နှစ်ခုနကကျွန်မပြောထားတဲ့အထက်မှာကြတော့ဒီ
Now Gala Biobi, Tara Pianicula, Kunatamar Biotare, a Kang and a Sema, a lot of the Kimpia, Dutia, Saint Tola, Timona, the Kimpia, Dutia, Saint Tola, Kantai, Batimlin, the Setima Solution, Pia the Kingo, Lekan at the media dread, a ya up your shins only a pibro, Crit Doggo Nimperel, we a dragaro, when is ya a gowns only a Killing Surago, Dima, tomorrow to Shia, or no? So, Daro tomorrow to Shia a check, Leo, not set Chalkani, not set the Elaza tomorrow, Dima Shile, Lungerin in Eleve, Lungers of Rococo. Ah, that should not win you no yam, hova, Ulis, Roman even it. Crito at the barrel, you were to Lina. Ah, Longa, Lungeri, at a Josava di Mashia Lungeri, never no. Brought the Tado, Lungerule, a pitching air. Gotta nine a petanga, Gushi and Yamatiat King, a little twenty nine. That should not win you know, suches who Yashi brought a little twenty nine to be people also. So at tomorrow, di Mashia Lungeri, Lungeri, or Tatatina, Jotina, so new to Nashi de la. Crazy in a one, or When you know, go yashi, you know, no proper yen, ne hope your nine queen yam to remind your dummy mamma rebu, so brought detention my daughter, do you have a bono? Crazy do they know your youngish and in a solution? Mamma, why ha? Do I at that? No, said or that. Ma, do I solution when you know, go yashi, proper yen, hope your ten queen go yashi, bono, so do ye. Don't think Tedric go, crazy do got the better money, they know, rea bono, pay the king, figure ladder, yarrific days, rabble young chee bono. Have you met a child to rea jarro? To a solution in your own ga, a Nimagana dread down, a GJ piano kidded dread down, sad chimbono, to Yashi de, you buy your me, to Niara Hariga, sick wina, hallucination chitta, sick single ya down chitta, so we don't build tariffs, but we are ye that we are chimmy machine bulu, build tariff one, so every form of solution, Chris Ruga Balloon, you can be your don't get namely. ဟုတ်ပြီကျွန်တော်အချိန်အနည်းငယ်တစ်မိနစ်လောက်ယူပြီးတော့ကျွန်တော်ပြောချင်တယ်အဝေဖန်တိုက်ခိုက်မှုဆိုတာတော့ခရစ်တော်ကိုလည်းအယက်တမလို့တိုက်ခိုက်ကြတာပဲခရစ်တော်ကိုလည်းအယူနှဆိုးဝင်တယ်လို့တော့တာမကြတာပဲဒါတိုက်ခိုက်မှုဆိုတော့ရှိစမြဲပဲဖြစ်တယ်ဒါပေမဲ့ဘယ်လောက်ပဲတိုက်ခိုက်တိုက်ခိုက်သူတို့ရဲ့လှုပ်ဆောင်မှုကတကယ်ဘယ်လို result ရှိတယ်လဲဆိုတော့ကျွန်တော်ကြည့်ရမှာဖြစ်တယ်အဲ့ဒါအရေးကြီးဆုံးပဲအယ်လန်ဂျီဝိုက်ဆိုတာက Amuda me alum alone pema two lao sa ye nine machine. Area the cootel where ye ram hoven, area bounce on ye, sa ye bude luve sa ye da valo catless or dileme. Satam yen nago, maung ye a yan catter. So sa o baum yang yazwa would do to care, sa do ye get a manuscript ga samina chow down she de. General samina chow down ye puma beyond it, cham samina chow down pan nine de loosura. တက်တက်မှာစာမျက်နှာ6000ဖတ်ဖို့ဆိုတော့ဘွဲတာလို့မဟုတ်ပြောချင်တာကသူဘလောက်ဖတ်မလဲเนาะအဲ့ဒါကျွန်တော်တို့ခံမှန်းလို့ရတာဖြစ်တယ်ဆိုတော့ article ပေါင်း 4000 နဲ့600လောက်ရေးတယ်ဆိုတော့အဲ့ဒီရေးထားတဲ့အတိုင်းအဝိုင်းကပညာရေးလောကလည်းပါတယ်ကျမ်းမာရေးလောကလည်းပါတယ်ပြီးတော့တခါလေဂျယ်ရီကပါဂျယ်ရီចောင်းပါပါတယ်ဘာသာရေးတစ်ခုတည်းသူရေးတာမဟုတ်ဘူးဆိုတော့အင်မတန်မှအရသာဆုံးဝင်တဲ့စာပ
ဒါပေမဲ့ကိုးကားတာပဲတကယ် main idea သူစီကနေမဟုတ်ပဲနဲ့ဖျားစီကနေလာတာဖြစ်တဲ့ကြောင့်ဒီနေ့ထိဒီနေ့ထိသုံးလို့ရတယ်ဥပမာအားဖြင့် help message ကျမ်းမာရေးနဲ့ပတ်သက်တာအခုကမ္ဘာပေါ်မှာဘလူးစုံလို့ခေါ်တဲ့နေရာသုံးနေရာရှိလေးနေရာပါပေါ့နော်ဂျပန်မှာလည်းရှိတခြားနေရာတခြားဒေသတွေကကျတော့လူမျိုးလိုက်လာတဲ့ဟာဖြစ်တယ်ဒါပေမဲ့လိုမာလင်ဒါကယ်လီဖိုးနီးယားမှာရှိလိုမာလင်ဒါမှာကျတော့လူတစုက American နိုင်ငံသားတွေတဲ့ဆယ်နှစ်အသက်ပိုရှည်တယ်။ဘာကြောင့်ဒီလိုလူတွေအသက်ရှင်တယ်လဲဆိုတော့ဒါဘလူးစုံကိုလစ်လာတဲ့အခါမှာအယ်လန်ဂျီဝါရဲ့အကြံပေးချက်ကိုလိုက်နာတဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒီနေ့သိပ္ပံတွေ့ရှိမှုတွေအကုန်လုံးကသူ့ကိုနောက်ကနေသူ့နောက်ကနေလိုက်တာဖြစ်တယ်။နောက်ဆုံးတော့သိပ္ပံခြေတလန်နောက်ကြကြဆိုတာဖျားကသူ့ကိုဂစ်ပေးတဲ့အတွက်ကြောင့်အေရီယာမြောက်များစွ
shin ngai 20 lo no pi lo ti yo lo ti yo kanji 5 lo pi lo ma the kan yi khon ngai 27 lo sa di
တမန်ကျမ်းစာထဲမှာ prophet ကိုစီစစ်ရမယ်အကြောင်းအရာတွေဆိုစီစစ်ပြီးတော့လက်ခံယုံကြည်ခြင်းဖြစ်တယ်ပြီးတော့နောက်တစ်ခုပြောပြချင်တာယောလာကခန်းကြီးနှစ်ထဲမှာဒီဟာကနောင်ကာလအခါပြည့်စုံမယ်လို့ပြောပေမဲ့ပေတရုကလည်းဒါပြည့်စုံပြီလို့ပြောပေမဲ့ခုနကကျွန်တော်အခန်းငယ် 20 ထဲမှာသူဘုရားသခင်ထူးမြတ်သောနေ့ရက်ကြီးမတိုင်မီနေဒီမောင်မိုက်အတွေ့ဖြစ်လိမ့်မည်လာဒီလည်းအတွေ့ဖြစ်လိမ့်မည်ဆိုတဲ့စကားလုံးကတကယ်တော့ပေတရုခက်မှာမပြည့်စုံခဲ့ဘူးဒါဆိုရင် तू ဒါဆိုရင်တကယ်လို့မြတ်သူကပေတရုကဒါ fulfillment ဖြစ်တယ်လို့ပြောပေမဲ့ partially fulfillment တဝက်တပြပြည့်စုံတာပဲဖြစ်သေးတယ်တကယ်ပြည့်စုံခြင်းကကျွန်တော်တို့ဒီနေရောက်မပေးတာတို့လကသွေးဖြစ်တာတို့ကြဲကြွေတာတဲ့ကိစ္စတို့ကမဿဲခန်းကြီး 24:29ထဲမှာလဲကြိုတင်ပြီးတော့ပြောထားတယ်ကြဲကြွေမဲ့အကြောင်းနေလာတွေဖြစ်မဲ့အကြောင်းဒါနောက်ဆုံးသောကာလမှာဖြစ်မဲ့လို့ပြောထားတာဖြစ်တယ် 1850ငါးမှာတကယ်အမြင်ကလေးကြီးလောက်တယ်လစ်ဘွန်မှာနိုဝင်ဘာလမှာပြီးတော့1880မှာမေလ19ရက်နေ့မှာနော်နေကျက်ပြီးတော့နေလုံးဝအမောင်မိုက်ဖြစ်ပြီးတော့နှစ်ရက်လောက်ဖြစ်တယ်ညမှာလက2ရောင်ကဲဆိုတာလပညာနဲ့တိုက်ဆိုင်လို့ဖြစ်တယ်ည3ညတောင်မှာ2ရောင်ဖြစ်တယ်ဆိုတော့ဒါ1980ဖြစ်တယ်1890တုံးမှာနိုဝင်ဘာလ13ရက်နေ့မှာကျယ်ကျွေတယ်တနအီကိုဥက္ကပြံပေါင်း6000လောက်ကျွေတယ် စင်စာကြီးဘလောက်ထိကြောက်စရာကောင်းမလဲလူတွေကအဲ့ဒါဂျတ်မန့်ဒေးလို့ထင်တာအာဗြဟံလင်ကွန်းတောင်အဲ့တုန်းကရှေ့သူပြင်ပောက်ဖွင့်ပြီးကြည့်တော့ဒါတကယ်ကြွေတာမဟုတ်ပဲဥက္ကပြံကြွေတာပဲဘာမှဖြစ်မှာမဟုတ်လို့သူတော့ပြောခဲ့တယ်ဆိုလို့ရတဲ့ဘောကတမိုင်းမှာဒါတွေအကုန်လုံးရှိတယ်ဒါ1840အဲ့1930တုံးပေါက်ဝင်ခြင်းဖြစ်တယ်အလန်ဂျွိုက်ပေါ်လာတာလဲ1840နဲ့မှာ၄ခုနဲ့ဖြစ်တယ်
ခဲ့ဖြစ်တယ်လို့ကျွန်တော်တမိုင်းနဲ့တမာချန်းစာနဲ့ prophecy နဲ့ကြည့်တဲ့အခါမှာလုံးဝတိတိကျကျကျွန်တော်တို့ရည်ညွှန်းလို့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟိုဟာကြုံလို့ရှောက်ပြောနေတာမျိုးမဟုတ်ပဲနဲ့တမိုင်းရဲ့ဖြစ်ပျက်ရဲ့သူတို့ရဲ့ပုံကိုရေးရဲ့အသက်ရှင်နေထိုင်မှုကိုကျွန်တော်ကြည့်တဲ့အခါမှာ Ellen Joy ဆိုတဲ့အမျိုးသမီးဟာအင်မတန်မှအကျဉ်းသီလအကောင်းတဲ့အမျိုးသမီးဖြစ်တဲ့ကြောင့်သူတို့ရဲ့ cap သူတို့ကတော့သူတို့ရဲ့အာတည်င်းစာတွေမှာခြေညာတယ်ဒါ advantage ခြေညာတာမဟုတ်တခြား denomination ကခြေညာတာဖြစ်တယ်ဆိုတော့သူမရဲ့အသက်ရှင်နေတဲ့ဘုရားသမီးတွေပေါ်မှာထားတဲ့သူမရဲ့တွင်တင်မှုသူရဲ့တွင်တင်မှုဒီကနေ့အထိအကြောင်းတွေမှာသူရဲ့ education system တွေအကောင်းဆုံးဖြစ်တယ်သူရဲ့ education system ကခေါင်းတစ်ခုထဲမှာမဟုတ်လက်ပါပါရမယ်နှလုံးပါပါရမယ်ဆိုတဲ့တွင်တင်ချက်တွေဟာဒီကနေ့အဲ့ဒီ system ကိုလိုက်တဲ့ advantage ကြောင်းတွေဟာကဘာမှာ top တွေ top တွေထဲမှာပါနေတယ်ဆိုတော့တွေ့ရတယ်ကျေးဇူးတင်တယ်โอเคเอ้อสวยจ๊ะมาตะชาเนาะเสร็จแล้วพี่บาผิดมั้ยเลยสว่าเสร็จพี่จิโก้ด้วยตะชาเสียโอเคจนค้างแก20เนี่ย28ที่จนပြောออกมาป่ะเนาะแต่อ่ะมาตะแจจนอะเบสิกคู่ชิ้นสิมาผัดดอกูจนป้ายเงินป้ายเบ้จนผัดมาป่ะเนาะငွေ20นิดตะแจเย20นิด23ป่ะเนาะไอ้ตะแจเย19จนผัดมั้ยป้าย25ผัดมั้ยป่ะเนาะဤဒီလာလူတို့ငါစကားကိုနားထောင်ကြလော့သင်တို့သိကြသည့်အတိုင်းနာဇရက်မြို့သားယေရှုသည် True Son of the God နမိတ်လက္ခဏာအမှုတော်အမှုတော်ကိုသင်တို့တွင်ကြည့်ရသောအခွင့်နှင့်ဘုရားသခင်ပေးတော်မူသောတဲ့တင်ကိုရသောသူဖြစ်၍ဘုရားသခင်ပြတ်ထန်းတော်မူသောအလိုတော်အဖြစ်၎င်းအနာကအနဂတန်တညံတော်အဖြစ်၎င်းအနန္တခြင်းခံသောသူယေရှုသည်ဖန်ဆီး၍မတရားသောသူလက်ဖြင့်လဝါကား၌ရဲ၍ပြမြကြပြီငယ်25မှာဆိုရင်ထိုသူကိုအကြောင်းပြု၍ဒါဝိကပေတရုကဒီနေရာမှာဆိုရင်ယေရှုရဲ့အကြောင်းကိုတမန်ဟောင်းထဲမှာပါတဲ့ပြောဖက်ဟောထားတဲ့အရာပြောဖက်ဒီဒါဝိဟောထားတဲ့အရာကိုသူကောက်နှုတ်ပြီးတော့သူရေးထားတယ်ဘယ်မှာအဲ့ဒါနဲ့ချိတ်ဆက်ပြီးဘယ်မှာတွေ့ရလဲဆိုရင်အဲ့အကြောင်းအရာကိုဆန်လန်းကြရပေါ့နော်ဒါဝိကခဏကြာငယ်ခန်းကြီး16အငယ်8နဲ့21တိမှာဆိုကျွန်တော်ဖတ်မယ်ဆိုရင်ကျွန်တော်တွေ့ရတယ်နော်အာကျွန်တော်အငယ်17ပဲကျွန်တော်17 17ပဲကျွန်တော်ဖတ်17ပဲကျွန်တော်ဖတ်မယ်ဆလံကျန်ခန်းကြီး16အငယ်17ပေါ့နော်အကြောင်းမူကားကိုရောဒီကျွန်တော်၏ဝိညာဉ်ကိုမရဏနိုင်ငံနဲ့ပြစ်ထားတော်မူကိုရော၏တန်ရှင်သောသူအားလည်းဟုတ်သက်ချင်းကိုရှိစီတော်မူပဲလျက်တက်ရှင်ချင်းလမ်းတို့ပြန့်ညုံတော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နာမှာအစဉ်မြဲပြော
ပြောမိခြင်းအခွင့်ရှိရပါဘူး။နော်။ဆန်ဆိုတော့ဆရာမတစ်ချက်ပြောသွားတယ်။ဒါပေဒရုကယေယေဝွန်းဝွန်းဆိုတဲ့စကားအသုံးခါကျွန်တော်ပြန်သဘောကြတယ်။ဘာကြောင့်လဲဆိုတော့အရင်တုန်းကပေဒရုကဒါသခင်ခရစ်တော်ဖျားကိုဝန်ခံမှာသူ့အရှင်ဖြစ်တယ်ဆိုတာကိုသူဝန်ခံမှာအရင်ရှက်ခဲ့တဲ့ပုံကိုလျောက်ပါအခုချိန်မှာဆိုရင်ယေယေဝွန်းဝွန်းအကြောင်းအရာသူပြောလာပြီ။အရင်တုန်းကဟောပါလေဒီပါစင် ဒီမြမမယွန်းဆွဆွဲတဲ့အရာချက်အမူယူပါလေဆိုတဲ့အချက်ကိုသူကယေယေဝွန်းဝွန်းနဲ့ငယ်25မှာဆိုနားထောင်ကြတော့ဒါကဘယောဖက်ဟောထားတာရှိတယ်အဲ့ဒါပြည့်စုံလာတာလို့ပြောတယ်အခုတော့လည်းပဲငယ်20နှစ်မှာနားထောင်ကြငယ်နောက်ထပ်တစ်ချက်လေးသတ်ပြည့်စုံလာတော့မယ်ဗာလဲနားထောင်ကြအဲ့ဒါကတို့သခင်ယေရှုတို့မတရားဖြင့်ဥပဒေမဲ့တပ်ဖြတ်လာတဲ့ယေရှုဟာဆိုရင်တေခြင်း ကနေရှင်းပြန်ထောက်မြောက်ခဲ့တယ်။တေခြင်းကသူ့ကိုအစင်တိုင်းမချုပ်တီးနိုင်မထိန်ချုပ်နိုင်ဘူး။သူမဆွဲထားနိုင်ဘူး။တေခြင်းကိုအောင်းနိုင်ခဲ့တယ်။အဲအကြောင်းနဲ့ပတ်သက်၍ဗာလက္ခဏကပြောဖက်ရောလာဟောထားတာရှိတယ်။အခုလည်းပဲအဲ့ဒါနဲ့ပတ်သက်၍ပြောဖက်ဒါဝိဘိုးဘေးဒါဝိကဟောထားတာရှိတယ်။ဟာဗာလဲသူက တည်ခြင်းကိုအောင်မြင်မယ်ဆိုတဲ့အရာဆိုပေဒရုကသူခေါ်တဲ့အခါမှာဒီတိုင်းမျိုးပြောလာမှာဟုတ်ပဲနဲ့ဒါဒီလူတွေဖတ်ဖူးနေကြကြားဖူးနေကြအခြားပြောဖက်ဟောဖူးတဲ့အရာတွေအားလုံးပြန်ပြီးထောက်ပြတယ်ဒီမှာတို့ဖတ်ဖူးတယ်မလားဒီလူပြောဖူးတာရှိတယ်အခုပြည့်စုံနေပြီဟုတ်လားမှာပြည့်စုံပြန်ပြီနောက်တစ်ချက်အဲ့ဒါကိုတို့အမယုံမရှိနဲ့ဒါတကယ်အမှန်ပဲဒါအသက်ရှင်တဲ့ခရစ်ဘယ်ဆိုတာက
I guess in turn out now the Yabona, Semapunga, gender bango, Semapare. Okay, see, I'm answering. I did go to edit away. Yet, Joe Dolcher was a subject of another switch. I'm allowed to put the teller Lilamina Luria that way mingle. Do ya yazapalia, demame look. Come on, Tajarabona. Let you put your pet tap you title to a tenant. Time I let you go to Jimmy Doshi. That way mean Gia. ပြီးတော့ရှင်လဲရှင်ပြန်ထပ်လာမြောက်ဆိုတော့မထမြောက်အောင်เนาะသူကတကူတိအုပ်ကူထဲမှာကျွန်တော်တို့တွေ့ရှိတယ်ဆိုတော့ကျွန်တော်တို့ထပ်ပြီးတော့ဒီမှာလေ့လာမယ်เนาะပြီးတော့ရှင်ဒါဝိမင်းကသူပြောတာတယ်သူရဲ့အမျိုးထဲကနေပဲရှင်ဘီရင်တပါးပေါ်ထွန်းလာမယ်ပေါ့เนาะအဲ့ဒီမှာဆိုရှင်ဒီကူပြန်ပြီးတော့ပြစ်စုံသွားတယ်သူရဲ့မြေးဖြစ်တဲ့ယေရှုကလူလောကမှာပြန်ပြီးတော့မွေးဖွားလာတယ်လူစားတိခတ
ဒီကိုကျမတို့ဆက်ပြီးတော့ဖတ်သွားမယ်တမန်တော်ခန်းကြီးနှစ်အခန်းငယ်29ကနေ36ကိုဖတ်မယ်နော်အာမဖတ်ပြတော့ဘယ်လိုလဲတခါလေးရှင်းပြလို့ရမလားဆရာအာဖတ်ပြလိုက်ပါဒီပါပြဆိုအာဟုတ်ကဲ့ဖတ်ပြလိုက်ပါနော်အာကျမ်းစာအုပ်ရှိတဲ့လူလဲကျမတို့တူစိတ်ဓာတ်လေးဖတ်ကြပါနော်အခန်းငယ်29မြေကိုတို့ အမျိုးဤအဘဖြစ်သောဒါဝိဤအကြောင်းကိုငါသည်တင်တို့အားအတိအလင်းပြောပါရစေထိုဒါဝိသည်တေ၍တေတကြွတော်သွင်းသည်ယနေ့တိုင်အောင်ငါတို့၌ရှိ၏ထိုသူသည်မိမိအမျိုးနွယ်ထဲကလူစားတိအားဖြင့်ခရစ်တော်ကိုဖျားသခင်ထားမြောက်စေ၍မိမိပလင်တော်ပေါ်မှာတင်တော်မူမည်အကြောင်းပဒန်းကျေးဇူးတော်မူသည်ကိုပြောဖက်ညံအားဖြင့်သိ၍ခရစ်တော်ဤထားမြောက်ခြင်းအကြောင်းကိုရည်မှန်းလျက် သောခရစ်တော်၏စိတ်ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူမူအသားသည်လည်းပုတ်ဆက်ခြင်းသို့မရောက်ဟုအနာဂတ်တတညံနှင့်ခေါ်လေ၏ထိုယေရှုကိုဖျားသခင်ထားမြောက်စေတော်မူပြီးကိုငါတို့ရှိသမျှသည်တသက်ခံဖြစ်ကြ၏ထိုသို့ဖျားသခင်သည်လက်ရလက်တော်နှင့်ချီးမြှင့်တော်မူသည်ဖြစ်ထိုသခင်သည်ဂရိတော်နှင့်ရှင်သောတသရှင်သောဝိညာဉ်တော်ကိုခမဲတော်ထံ၌ခံပြီးဖြစ်၍တင်တို့သိ မြင်ကြားရသောအရာကိုညွန်လောင်းတော်မူ၏ဒါဝိဒ်သည်ကောင်းကင်သို့မတက်သည်တို့ရတွင်ဖရဖျားကသင်၏ယံသူတို့ကိုသင်၏ခြေတင်ရာငါမချထားမီတိုင်အောင်ငါလက်ရဘဲ၌ထာနေလောဟုငါသခင်အားမိတ်တော်မူသည်ဟုဒါဝိဒ်စကားရှိ၏36ထို့ကြောင့်သင်တို့သည်လက်ဝါကား၌မှကိုမြတ်
ต่อเยชูโกพยาธิคินดิคริสต์อัยยานัยละกองอโซยะต่ออาชิมอัยยานัยละกองขั้นทาตอมูบิอาจารย์โกอิติละอโยธาอปองโดอัตตะอมันติมัจจะโลหุเปตรุฮอเปียวเลยอีติมาซุโลชิเปตรุฮอเปียวไลเดดิเนาะ29เนี่ยตลอดชาวเล่ละเมซุโลชิยพยาธิคินดิเปซุเรดาใบเปียชิเปียนทามยอกบิรอ ก้องเงินอะไรเงี้ยผมเปลี่ยนเจ็ดตัวได้จังหวะแต่เตะเท่าทานเลี้ยชนะตัวพอเปลี่ยนตัวด้วยเนาะปัตมาโซเชกูจะมาลุยจีนโซเล่ละแม่ด่าจ้ารอแข่งเงินสักกูเนี่ยโตเซมาพัฒน์มาโซลูชันก่อนเนาะตีนจังก็ดาวิดมีอะไรตีบีอายุรีเลยไอ้ที่มาชีดีเลยจะน้องเลือดดูชินเลยสุดละตัวอ่ะปู่เดี๋ยวน้องชิบยามาทำยาวูก้องเงินอะไรเงี้ยผมเปลี่ยนเจ็ดตัวได้เลยดีมาคริสต์ว่าจ้ารอเปลี่ยนชิบยามาทำยาวเดตุยเอ้ตีนยังไงดอกก็ฮาลาเฮ
ဒီနေ့မှာဆိုလို့ရှိရင်ထိုယေရှုကိုဖျားသခင်ထမြောက်စေတော်မူဒီကိုငါတို့ရှိသမျှဒီတသက်ခံထေချာဤအဲ့ဒီမှာဖျားသခင်ရှိပြထမြောက်သွားတာကိုသိမြင်သွားတဲ့တသက်ခံလူတို့ချိုးရှိတယ်အဲ့ဒီတသက်ခံတွေကလည်းဒါဟာဖျားသခင်ရဲ့ရှိပြထမြောက်ခြင်းဆိုတာကိုသူကတသက်ခံတဲ့အနေနဲ့နောက်ထပ်တသက်တစ်ခုဖြစ်တယ်ပေါ့နော်နောက်ထပ်တတိယတသက်အနေနဲ့ကကြတော့အခန်းငယ်ဒီမှာစဖတ်မယ်ဆိုလို့ရှိရင်တော့အခန်းငယ်30မှာစဖတ်မယ်ဆိုလို့ရှိရင်တော့သူနဲ့အတူတူရှင်ပြထားဖျားသခင်ယေရှုနော်ဆိုရီယေရှုရှင်ပြထားမြောက်တယ်သူ့ဖခင်မျိုးတို့သူ့ပြန်တယ်ဘီလို့ရှိရင်အဲ့မှာသူတက်ရှင်သဝိညာဉ်တော်ခံယူတော့သူပြန်လာတယ်ရက်40အတွင်းသူရဲ့တမန်တော်တွေနဲ့သွားလာလှုပ်ရှားတယ်အဲ့ဒီအမှုတွေကိုကျန်တဲ့လူတွေအများကြီးမြင်ရတယ်အဲ့ဒီအမှုအရာတွေလည်းဒါဟာဖျားသခင်ရှင်
ဒီနေ့ပြောရှင်းတာကကြတော့အဲ့ဒီရှစ်ပြထားရောက်ရမယ်နှစ်မနေ့မှာပေါ့နော်အဲ့ဒီမှာကျန်းချက်ရှင်မတဲ့ခန်းကြီး28အခန်းငယ်နှစ်တစ်ချက်ကျွန်မဖတ်ပြမယ်နော်ရှင်မတဲ့ခရစ်ဝင်ခန်းကြီး28အခန်းငယ်နှစ်မှာဆိုလို့ရှိရင်ထိုအခါမြေကြီးစီ ပြင်းစွာလုတ်လေဤအကြောင်းမူကားသာရဖျားဤကောင်းကင်တမန်ကြီးကောင်းကင်ဘုံမှာဆင်းလာ၍တွင်းဝ၌ပိတ်တော်ကြောက်ကိုလိတ်လံပြီးလင်ထိုကြောက်ပေါ်မှာထိုင်နေဤတဲ့ဒီချက်ကိုကြည့်ရှင်အဖြစ်ဖျားသခင်ရှင်ပြန်ထမ်းရောက်ရဲ့နေ့မှာဆိုလို့ရှိရင်ကောင်းကင်တမန်ကြီးရောသူရဲ့ဖတ်ခင်မဲတော်တွေကလာရောက်တော့ကြိုးစိုးပြီးတော့လာရောက်တယ်ဆိုတာတွေ့ရမယ်เนาะအဲ့မှာကောင်းကင်တမန်ကအုတ်ကူမှာပိတ်
tuya maga jaro yoma owara sa yoma owara sa kanji shi akhenge sette ma no jamaru tali la ji me aima belo pyo da le so lo shin no to mya ma ka yeshu go te chin ma tha myo si do mu do phaya i winyin do bi tin no thein nai jain wut do mu ne khristo go te chin ma tha myo si do mu do phaya di tin no thein nai jain wut do mi mi winyin do a phi te tat do tin no i ko ka ya go ni shin si do mu ni Hello, Piatake. Got ye sugar, yeah, we don't call you tap, Nelsi domu dime, the needle cut, Jamaru, Bona, Nolini, that crypto, do that jake and jolla in the Tony Lagombe, they do other loot to up yam video, come, that or root the middle of one, talado, a new posame, sudao, Namibiana, one, okay. Piloshi, Dima, Nigun, the cushi, one. Nego Matakia, Kunala Nasu, Tati, the Kut, the Kuka, Edi Tati, Kunara, Tashin, the Winnie, you had Janoron at two, she don't move their jump. Damemele, Crito Piada, Gangi Nangan, Go Matuabu, a time machine boozo, she did Tashin, the Winnie doga, Jala Lumiabu, Edi Janchego, and John 16:7, Matuya Mena. Eragasha, Johan. Johan Kanji said, Chow. A kangin. Couldn't it not? Said Pablamena.
nga aman so di ga nga twa lin tin do a cho shi lai mi a chang mu ga nga ma twa lin upasan sia di tin lo si do ma la nga twa lin tho du go tin lo si do nga sin lo mi de the bo ga phya thakin khrit daw na sorry yesu ye a lou ga di loga ma tu amu ga bi twa bi so do now now set bi do tu ga that bi do let's sit kan lai ya bo na okay tan shin the win yin lo a le yauk bi twa do so bi do tu a lo myo pi lai de poson ဖြစ် တယ် เนาะ ပြီးရှင် နောက် တစ် ဘိုက် က ကြတော့ အဲ့ဒီ ယောဟန် မှာပဲ 14 အခန်းငယ် 16 မှာဆိုလို့ရှင် ငါ သည် ခမဲ တော်ကို တောင်း၍ ခမဲ တော် သည် သမ တရားကို ပြတ် သော ဝိညာဉ် တော် သည် ဟူ သော တပါး သော ဥပဇာ စေရာကို သင်တို့ နှင့် အတူ အစဉ် မပြတ် တည်စေခြင်း က သင်တို့ အား ပေးတော် မူ၏ တဲ့ ဒီ ကျမ်း ချက် က ဝိညာဉ် ခွာ ရရ ရ တယ် ဒီခု ခေတ် ကျမတို့ က ကြတော့ ခရစ်တော် နဲ့ လုံးဝ ကို မျက်နှာ ချင်း ဆိုင် တွေး မြင် လို့ မရ ဘူး เนาะ အဲ့လို မျိုး ချိန် မှာ ဖျားသခင် ဂရီ တော် ပေး ရ တယ် သူ အစား ဒီဥပဇံစီရပါเนาะအဲ့ဒီဟိုတန့်ရှင်သဝိညာဉ်တော်ပေးထားမယ်တင်လို့နဲ့တူအဆက်မပြတ်ရှိမယ်လို့သူကခရီးပေးထားတယ်ဒီရှင်းအောင်ကြည့်ရှာပြကျမတို့ကတန့်ရှင်သဝိညာဉ်တော်တောင်းခံပါတော့ခုနဆရာအရှင်းမှာပြောထားတိုင်းပဲနေ့စဉ်ရက်ဆက်လိုအပ်တယ်ဒါနော်အာမေကွန်လေးရှိတယ်ပေါ့နော်အာဒီရဆရာလေးမေကွန်ရှိတာတော့မသိတာပဲကျမအရင်ဆုံးမြင်မယ်နော်အဲ့ဒီမှာခရစ်တော်ရှင်ပြန်ထမြောက်ရမယ်ဆို
ပြီးလို့ရှိရင်ရှေ့ပြန်ထပ်ရမလဲသူသိတယ်ဒါပေမဲ့လည်းဒီလိုကြံပိုက်တွေအရဖျားသခင်ကသူ့ကိုလာခေါ်ထားတယ်တဲ့ဒါဆိုလို့ရှိရင်ဖျားသခင်ခေါ်မထားရင်သူကမထတော့ဘူးလားဒီပေါ်တော့အဲ့လိုမျိုးအဲ့ဒီအချက်လေးတစ်ခုကိုရှင်းပြပေးလို့ရမလားချိန်စီပြီးဖြစ်တော့လဲကျွန်တော်တစ်ချက်ပြောပြမယ်ဂလာတိခိုင်းတင်ငယ်တက်မှာခမီးတော်ကသားတော်ကိုထားစေတဲ့အကြောင်းတိပေခန်းကြီး 好，给今晚的你呢？阿罗巴呢？第，但那一老别到伊个呢？第，但那一对嘛，今晚的列拉多的呀，阿娘子的个呢？第嘛，但是，但是那位呢？阿今晚的阿达达阿对不咯？老老嘞，所以阿今晚今晚的列拉多的，比如的，皮亚的肯干的，比如嘛，今晚的个阿土个呢？苏杰苏，不咯别的，所以阿讲的个嘞，今晚的列拉开的，比如今晚的个。 อาตัชโนวิญญาณเราโกอู้ส่งไปอู้ส่งได้คําจมารุบาริลุ่งส่งในเลยบ่เนาะบาดาสกาด้วยอาภิโตละกาพยาทะคินเนี่ยอมุโดมาโตเตอลุ่งไหนเด้หาริมาตุละกาจมารุเลลาแค่เลยบ่เนาะอะคู่จมารุนอกส่งตัวอปัญยောက်เดอดีนอกส่งตัวอปัญมาเลยอะเยจิเดเอจมารุเบวเปลี่ยนโฟกัสมาเลยสรุปดีเป็นเตโกเตปวยมาเปตรุเตยฮ้อได้เฉยมาหน้าถองแท้เดดีดูดีบ่เนาะตุรุ ก็หน้าท่องได้เลยล่ะตัวเราเยอะต้องเปลี่ยนมือเอาไปรู้ชื่อเลยสวยจังมารู้ชื่อยาวเนาะเออดีชื่อเลยค่ะมาจังมารู้จังอย่างนี้จะคุ้มเลยจังว่าอายุสองสามปีเช่นเนาะดีจังอย่างแบบนี้สรุปลู่เดียวกันเนาะตอนนี้จะเราอินเทอร์วิวตัวพี่เนาะตัวอินเทอร์วิวตัวพี่เลยตัวตัวเลยตัวตัวเราอินเทอร์วิวถ่ายเนี่ยถ่ายเข้ามาตัวตัวถ่ายเนี่ยตัวถ่ายเนี่ยพี่เรามาตัวเนี่ยลูกพอสองเพศเลย นานเลยบ่เนาะอะตุตุอินเทอร์วิวเว้นพี่แม่ตุตุเลยอายหลายเลยไอ้เฉยมาตัวดูตัวเนี่ยลูกพอสองเพศปงแสงบ่เนาะตัวเนี่ยใต้นี่ก็ใต้นี่เนาะตัวดีรู้ว่าตัวจีไล่ได้คําเอ่อมาตานาบ่เนาะตาตานานาแล้วไม่ใช่กูปงแสงก็เลยจีอ่ะแล้วตัวด้วยอ่ะอสิมเปียมนี่บ่เนาะไอ้เราตัวนี่ดีเนี่ยเนี่ยไทแต่งบ่ล่ะดีเนี่ยเนี่ยเนี่ยฮู้รู้ล่ะสมมุติว่าอะมิ้วๆบ่เนาะปะเปะเซซเนี่ยอะมิ้วๆเปียวเลยบ่เนาะเปียวพี่ต
တော့ interview ဖြစ်ရောဖြစ်ဖြစ်ဖြစ်တော့ okay ဒီခါမှာဆိုတော့အဲကျွန်တော်ကတော့ဆုံးဖြတ်လို့မရဘူးပေါ့နော်သူ့ကိုမြည်တဲ့သူကတော့ကျွန်တော်တို့ရဲ့ pension company pension ကတော့ဆုံးဖြတ်ပါလိမ့်မယ်ဆိုပြီးတော့မှဘာဖြစ်လို့လဲဆိုတော့ဒီအကြောင်းအရာတွေအားလုံးအခုခမ ्या ဖြေသွားတဲ့ interview တွေအားလုံးကိုနောက်ခံမှာ behind the scenes ကနေကြည့်နေတဲ့သူတယောက်ရှိတယ်ဆိုပြီးတော့မှပြောရပါတော့အဲ့ချိန်မှာအဲ့ဒီလူကထွက်လာတယ်ပေါ့နော်ထွက်လာတဲ့သူကဘယ်သူဖြစ်နေလဲဆိုတော့ခုနကတော့ကသူနဲ့တိုက်မိပြီးတော့သူပို့ဆိုးပက်ဆက်နဲ့
ပြောလွတ်လိုက်တဲ့သူတယောက်ဖြစ်နေတယ်အဲ့ဒီအချိန်မှာမှသူကဟာဒါကျွန်မရဲ့ကုမ္ပဏီပိုင်ရှင်ဖြစ်နေတယ်အဲ့ဒီအချိန်မှာသူ့အနေနဲ့သူရဲ့ခံစားချက်ဘယ်လိုလဲဆိုတော့အာရပါရလဲပြောလိုက်ပြီမသိဘဲနဲ့အာရပါရပြောလိုက်ပြီနော်ဗာတေးချက်နံပါတ်2ချက်ကလည်းအလောက်ကလည်းလိုချင်တယ်အဲ့ဒီအချိန်မှာသူခံစားရတဲ့ခံစားချက်ကဘယ်လိုဖြစ်နေမလဲဗောနော်အဲ့ဒါဒီမှာရှိနေတဲ့ကျွန်တော်က
ပါတယ်အချိန်မှာနားထောင်တဲ့သူတွေအားလုံးကလည်းသူတို့ဒီအတိုင်းပဲခံစားရတာဖြစ်ပါတယ်သူတို့အနေနဲ့ပေါ့နော်ပေသူတို့ခေါ်တဲ့အရာတွေတခုချင်းစီတယ်သူတို့နားထောင်တယ်နားထောင်ပြီးတော့တတ်တည်တွေတခုပြီးတခုလည်းပေါ်လာတယ်ပေါ်လာတယ်တတ်တည်ပေါ်လာတာတော့အကောင်သူတို့မြင်အောင်လည်းသူတို့မျက်စိထဲမှာနော်ခရစ်တော်ကိုသူတို့ယူယူလူလို့ပဲသူတို့ထင်ခဲ့တယ်ဒါမှဘယ်လိုလဲဖျားသားလို့လုံးဝမတတ်မှတ်ဘူးဒ
sakana thore naw so no ka dai ma pe de a thi ko tu lu ka a tin tat khe de bona a lo tu lu ye a ma re ko di pe tru tya ho de ni ma tu lu pyan na thong le ka tu lu ye a pye ko tu lu kaung kaung pyan ti da o nga lo lou khe de a ya ri tot tot mya ba la pi lo nga lo lou lai de a ya ri ka de ke dan cha lo phaya ta do phit de nga lo ye a shin phit de so na tu lu ti twa de a kha ma ni tu lu ko tu lu yet tan twa ba na tu lu chao twa de pi lo ma ho khu ko ya mae le phit twa de ba na khu na do ga ho kaung ma le tya u ye a sai tu tu khan sa che lo myo ba lo a lou le lo chin ne de phe ya le shet le shet ba na di ma le di lo myo ba na tu lu ye khan sa che a lo ba ai yo tu lu ga ngu jwe de pi lo ma bi tru si u tu lu twa de na bi tru si u twa de ho bi a swe da so yin chano lo ga blu lou ya ma le ba na chano lo blu lou ya ma le so pi lo ma me de a kha ma bi tru ga lo tu lu go pyan phie ba de no a ta man do a khan chin ne a nge 38 38 ma tu lu go blu pyan phie le so lo no Petru ka le no, tendo I apie ko lu si chen ga, naung da ya yue te yao miya ma chuen, Yeshu kre I na ma nai pari zeng ko khan cha lo, do piu lien, ta shen lo winyin lo di gu do, su jesu lo ko khan ya cha le ni. No, Petru ya pian pi le, a chay ka shen shen le be bo no, naung da ya ba, ne chen khan ma, no, piya ya kwen lo chen ko ya me, ta shen lo winyin lo ko, ta shen lo winyin lo ko le, ya shi me, ta ra ma ka de bu, kaung ke na ga mu le, win za ya, แม้สุบิรอมาตรุโกตรุโกแก่เลยไปแล้วผีไล่เลยบ่เนาะทีนี้มาจม้านี่เนี่ยมีคนนี่ตะคู่တော့มีฉินนะบ่เนาะเอ้อจม้ารู้เลยบ่เนาะตะคาดิมติเบ้เนี่ยคริสต์ตัวกูอ묘묘จม้ารู้อ่ะเก็บมามีได้อย่างอันอายชื่อเลยเอ้อดีแท้มาเลยบ่เนาะตะชู่มีโกเลยบ่เนาะตะชู่ตะชาอะตีนตัวนี่บ่เนาะอุบมาตะเกใส่เปียงเลยไปแล้วมานิชเนี่ย นอกตะคาทักขันชินเนี่ยดิโลမျိုးบ่เนาะคุณน่ะเราไปตรุปเปียตรุမျိုးเดี๋ยวนอนได้ยาไปแล้วนิชินแข่งอ่ะเมลุเปียได้คําว่านิชินเปลี่ยนขันชินสรนิชินขันโบลุดีลาบ่เนาะโอเคจนเราไปพี่ไล่ไปจนเรานอนได้ยาพี่แล้วบะเตษาโกขันเลยสรตันရှင်ซอวิญญาณเราไปมั้ยลูกกระจิดอชื่อไปได้ถ้าหา သူတို့အဲ့ဒီအောက်မှာကျွန်တော်အခန်းငယ်50တက်မှာဖတ်မယ်ဆိုရင်သူစကားကိုအတင်းနှလုံးသွင်းပြီးတော့သူတို့ဒီဗတ္တိဇံကိုခံရင်ထိုနေ့အရေးအတွက်အားဖြင့်ဒုက္ခမြတ်တော့သူတို့သင်းဝင်ကြရလို့ပြောပါတယ်ဗတ္တိဇံကိုခံယူခြင်းဟာသင်းဝင်ခြင်းနဲ့တကယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတင်းတော်တစ်ခုကနေအတင်းတော်တစ်ခုကိုဝင်မယ်ဆိုရင်သင်းဝင်ခြင်းဖြစ်တဲ့အတွက်ကြောင့်ဗတ္တိဇံခံခြင်း
professional faith look call it general seven adventist in it like hello yashi by no that may the girl thin women to give it that can change this way and let's put it all to so far it looks like your chamber hope you just want to need a chase it will be fitted to job not on that we are just you don't just do in a comment in my heart of no comment in my part of our general chain there you know ဆွေးနွေးလို့အရန်ကောင်းတဲ့အတွက်ကြောင့်เนาะကျေးဇူးတော်ပဲ6မိနစ်တောင်လွန်သွားပြီဒါပေမဲ့တီးခံပြီးနားထောင်နေကြတဲ့သူအားလုံးကိုကျေးဇူးတင်နေဆွေးနွေးလို့နှွေးတဲ့လူအားလုံးကိုလည်းကျေးဇူးတင်နေကျွန်တော်ခဏလေးဝင်ညွှတ်ပြီးတော့ဆုတောင်းပေးပါမယ်မေတ္တာရှင်ကျေးဇူးရှင်ဖဖခင်ဤအချိန်၌တစ်ခုလုံးကိုရောရဲ့ဆန့်ရှင်းသောဝိညာဉ်တော်အဖြစ်ပို့ဆောင်သောကြောင့်ကိုရောကျေးဇူးတင်နေကတိတော်ရှိ
Mingala net pipu yan, tension do winning on the piwa at the Uchin see the dama, be the Narabuba, Guru Gadi, be in Bedo Akama Gadi, Mapia Jangero Yongji, Guru Yongji chin up into tension do winning on Digani Yashibare, to tension do winning on a neat dying attention do to my people, Gaunji Piva, me, Jang the King, shoot Namara managers or Chimoyen, Sudan Jabai Papaya. Amen. Hello, Jesus, Dene. Hello, bye bye.